မနေ့ကတော့တုံးတဲ့ file ကိုပဲပြန်တုံးတာပါနော်အဲ့တော့ local drive local disk ကိုတွားမယ်တွားပြီးတော့ i sign underscore c အောက်ကပါနော် with three days is i find where the back clean navy ကိုပြန်ပေးလိုက်မယ်နော် ဒါတော့ဒီနေ့အာကျွန်တော်ဆက်ပြောမှာ data management တွေအကြောင်းဆက်ပြောမယ်ဆိုတော့အာအစားဆုံးပေါ့နော်အစားဆုံး run လိုက်အောင်အဲ့တော့ဒီဟာလေးဖွင့်လိုက်ပြန်ပိတ်လိုက်နော်โอเคဆိုရင်ねအဲ့တော့ကျွန်တော်ဒီနေ့ပြောမှာကဒီ data management အရင်ကပြောတာက data set level မှာ manage လုပ်တယ်။ဒီ variable ကို subset လုပ်တယ်ပြီးရင် observation ကို subset လုပ်တယ်နော်။အခုကဘာလဲအကြောင်းပြောမယ်ဆိုရင်ဒီ variable တွေကို create လုပ်တာဘယ်လိုလုပ်လဲဆိုတာနော်။ variable create လုပ်တာဘယ်လိုလုပ်လဲဆိုတာပြောမယ်။အဲ့မှာကျွန်တော် variable create လုပ်တာ function တစ်ခုရှိတယ်။အဲ generate နဲ့ implement နော်။generate နဲ့ implement နဲ့တစ်ခုရှိတယ်။အဲ့တော့ကျွန်တော်တို့ဒီ generate ကိုရင်စကြည့်အောင်နော်အဲ့တော့ generate ကိုရင်စကြည့်မယ်ဆိုရင်ကျွန်တော်ဒီ patient ရဲ့ code ကိုရင်ထုတ်ကြည့်ကြည့်အောင်ကျွန်တော်ပဲ function ကြီးကြည့်ကြည့်လို့ရတယ်ပေါ့နော်အဲ့တော့ကျွန်တော်အခုပါစမ်းကြည့်မယ်ဆိုရင်ဟုတ်ပြီဟိုအရင်နေ့တော့ကျွန်တော်လုပ်တယ်လို့ပေါ့နော်အဲ့တော့ test 1ရဲ့ test 2 test 1 test 2ရှိတယ်အဲ့ test 1နဲ့ test 2ရဲ့ average ကိုဟို average ဆိုတဲ့ variable တွေကို variable တစ်ခုကို generate လုပ်ဟုတ်ပါနော်အဲ့တော့ကျွန်တော်အခု python function လုပ်မယ်ဆိုတော့ python နဲ့ကို data set ထည့်လိုက်ရယ် patient ဆိုပြီးပြီးရင်ကျွန်တော် generate လုပ်မယ်နော်အဲ့တော့ generate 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 ကိုမှ average ပေါ့နော်ကျွန်တော်လုပ်ချင်တဲ့ generate လုပ်ချင်တဲ့ variable နာမည်က average ပြီးရင်ဘလို့ကျွန်တော်လိုချင်တာက test 1နဲ့ test 2ရဲ့ average လိုချင်တာအဲ့တော့ test 1 upon test 2ပေါ့နော် test 1ရဲ့ value နဲ့ test 2နဲ့ test 2ရဲ့ value နဲ့ပေါင်းလိုက်ပေါင်းပြီးတော့မှ min နဲ့စားလိုက်ပေါ့နော်ဒါကျွန်တော်လိုချင်တာအဲ့တော့ကျွန်တော်တို့ဘာလုပ်လို့ရလဲဆိုရင်ကျွန်တော်ဒီအပေါင်းကိုအရင်လုပ်မယ်လို့ပြောမယ်ပေါ့နော်အဲ့ဒါဒီဟိုက parentheses ဒီ precedent ဒီ arithmetic တွားတဲ့အချိန်မှာတွေ့ရဲ့ဒီ precedent preceding order ရှိနော်အဲ့တော့ဒီဟာကိုအပေါင်းကိုအရင်လုပ်မှာမယ်ဆိုပြီးတော့ပြောလိုက်ပြီးတော့မှအစားကိုလုပ်နော်အဲ့တော့ဟုတ်ပြီကျွန်တော်တို့ generate ရ generate ဆိုပြီးတော့ average ကိုထုတ်လိုက်တယ်ပြီးရင်ကျွန်တော်တို့ဒါကို run လိုက်ရင်ဒါ data set တစ်ခုလုံးကြာလာဟုတ်နော် assign မလုပ်ရဘူးဆိုတော့ဒါပေမဲ့ကျွန်တော်အခုပါလုပ်မယ်ဆိုရင်ဒီကျွန်တော် generate လုပ်ထားတဲ့ average ကဏ္ဍကမန်လားမားလားဆိုပြီးတော့ကျွန်တော်စမ်းပြီးတော့ဟိုပါပေါ့ output ထုတ်ကြည့်နော်အဲ့တော့ဟိုကျွန်တော်ခါတိုင်းလိုမျိုး output ထုတ်လိုက်ရင်ဒါအများကြီး data set တစ်ခုလုံးကြာလာမှာကျွန်တော်အခုအဲ့ဟာ data set တစ်ခုလုံးလို့ကြည့် test 1ရဲ့ test 2ရဲ့ average ရဲ့ variable တုံးခုပဲလို့ကြည့်ဟုတ်နော်အဲ့တော့ကျွန်တော်အဲ့တုံးခုကိုပဲ subset လုပ်လိုက်အဲ့တော့ key test 1 test 2 being average ဟုတ်နော်အဲ့တော့ run လိုက်ရင်ဒီတိုင်းကျလာတယ်ဟုတ်နော်run လို့ရလားတစ်ချက်လောက် run ကြည့်ကြည့်ပေါ့အဲ့တော့ခုမှ join တဲ့လူတွေကကျွန်တော်တို့ဒီမနေ့ကတုံးတဲ့ file ကိုပဲပြန်ဖွင့်တာဟုတ်နော်မနေ့ကတုံးတဲ့ file ဒီ week 3 day 6ကိုပဲပြန်ဖွင့်တာဖွင့်ပြီးတော့ဒီအခုကျွန်တော်ဆက်ပြီးတော့ပြောတာက variable ကို create လုပ်တာဟုတ်နော် variable create လုပ်တဲ့နေရာမှာ function တစ်ခုရှိတယ် generate နဲ့ egen နော်အဲ့တော့ကျွန်တော် generate ကတော့တည်ပြီးတန်းနိုင်မယ်အခုပြန်ပြီးတော့ review ပြန်ပြောတော့နော်အဲ့တော့ဘယ်လို data manage လုပ်တဲ့အချိန်မှာဘယ်လိုရေးလဲပေါ့နော် r script ကိုအဲ့တော့ကျွန်တော်ပထမဆုံးကျွန်တော်လိုချင်တဲ့အကြောင်းစဉ်းစားလိုက်တယ် test 1နဲ့ test 2ကိုကျွန်တော် average ယူတယ်အဲ့တော့ကျွန်တော် average ဆိုတဲ့ variable ကို generate လုပ်နော်အဲ့တော့ generate average ပြီးရင် test 1 test 2ပေါင်းမယ်ပြီးရင်နင်းနေစားတယ်အဲ့
တော့ကျွန်တော်ပေါင်းတော့အရင်ပေါင်းခြင်းနဲ့အတွက်ကြောင့်မို့အဲ့တော့ခုနကတော့ကျွန်တော်ပြောတဲ့နေရာမှာဒီဟိုဒါကငယ်တော့လည်းတင်ခဲ့ရပါတယ်နော်အဲ့တော့ဒီတိုင်းကမတူဘူးပေါ့နော်ဒီတိုင်းရတဲ့ဖြစ်နေခုနကရေးတဲ့ဖြစ်နေကမတူဘူးလွဲပွာနိုင်တယ်ပေါ့နော်အဲ့ဒါကြောင့်ကျွန်တော်တို့ကဒီဒီဟာကိုအရင်ပေါင်းပါမယ်ဆိုပြီးတော့ဝင်းစားခွင့်မိတ်လေးလုပ်ပြလိုက်တယ်နော်ပြီးရင်နင်းနေစားတယ်ပြီးတော့ရင်ကျွန်တော်တို့ကဒီအဖြေကိုပဲထုတ်ပြီးကြည့်ကျင်တဲ့ကြောင့်မို့ keep ဆိုပြီးလုပ်လိုက်တယ်နော်အဲ့တော့ဒီမှာပထမဆုံးဆယ် observation ဆယ်ခုထွက်လာတယ်ပေါ့နော် observation ဆယ်ခုထွက်လာတယ်အဲ့တော့ဒီမှာကြည့်ကြည့်လာကျွန်တော်တို့မှာ -999 နေပါတယ်နော်အဲ့တော့ဟုတ်ပြီဆို -999 ပါတယ်ဆိုရင်ကျွန်တော်တို့ဘာလုပ်မလဲဆိုတော့အရင်ဆုံးပြင်မယ်နော်အဲ့တော့ဒီ generate function run တာ error တက်တာရှိလားဒါမှဘယ်လိုဘယ်လိုတွေ error တက်တာဒီမှာတော့အဆင်ပြေသွားပြီကောပြေသွားပြီဘာလုပ်လိုက်ကောအမ်လောလာတို့တခြားဆရာဆရာမတွေရော run တာအဆင်ပြေလားဆိုတော့ခုနအရှိရတဲ့ချိန်ကကျွန်တော်တယောက်ကအဆင်မပြေဘူးဖြစ်နေတယ်ဒါပေမဲ့ကျွန်တော်ဆင်းမှကျွန်တော်ပြေတယ်ဆိုတော့လေကျွန်တော်လည်းကြည့်ပြလို့မရအောင်ဘာလို့မပြေလဲဆိုတော့အဲအဲ့လိုဖြစ်နေအဲ့တော့အဆင်ပြေတယ်ဆိုရင်လည်းပြဿနာမရှိဘူးနော်ပြေတယ်ဆိုရင်တော့ကောင်းမှာမပြေဘူးဆိုရင်တော့လည်းဟိုစမ်းကြည့်ကြည့်မလို့ဟုတ်ပြီအဲ့တော့ကျွန်တော်တို့အခုဒီမှာအဖြေကို at a glance ကြည့်လိုက်တော့ကျတော့ဒါ -99 နေဖြေရမှာဟုတ်နော်အဲဆိုဒီကနန်းတွေကဩဟိုပေါ့သူက output ထုတ်တာတော့ဟိုပေါ့သူ2 output ကမစိုးဘူးပြောရမှာပေါ့နော်ဒီ minus ကနန်းတွေကိုသူကအနီရောင်နေနဲ့ပြထားတော့ကြည့်ရတာလို့အဲ့တော့ anyway ကျွန်တော်တို့ test 1နဲ့ test 2ကိုပြန်ပြီးတော့ဒီ -99 ကို replace လုပ်ဟုတ်နော် replace test 1 and test 2ပေါ့နော်if -99နော်အဲ့တော့ဒါကကျွန်တော်သိပြီးသားနော်တစ်ခါတစ်ခါလည်းကျွန်တော်တို့ဒါရေးပြီးသားဆိုတော့ဟို any နဲ့ replace လုပ်မယ် that's one is equal to my equal equal -99 being နောက်တစ်ကြောင်းလည်းလာလို့ပဲနိုင်မယ် test 2 drop နော်ဒါ any test 2 equal equal -99ဟုတ်ပြီနော်ဆိုပြန် run ကြည့်မယ်နော်အဲ့တော့ data management ဆိုရင်အဲ့ဒီတိုင်းပဲတချောင်းချင်းစီတချောင်းချင်းစီရေးပြီးတော့ run ကြည့်အဖြေဟိုကိုထားပါတော့ကို calculation လုပ်တယ်ဆို calculation အဖြေကမှန်လားမမှားလားပေါ့နော်ဘယ်လိုအခြေအနေရှိလဲဆိုတာထုတ်ကြည့်ဒီတိုင်းထုတ်ကြည့်ရင်ကြည့်မကြည့်ဘူးဆိုမနေ့ကတော့ကျွန်တော်ကြည့်လို့ view နဲ့ကြည့်ပါနော် manual ဆိုရင်တော့ကျွန်တော်ဆက်သွားတယ်လို့ပေါ့နော်ဟုတ်ပြီဆိုတော့ကျွန်တော်တို့ဒါကိုပြန် run ကြည့်ကြည့်အောင်ဆိုဟုတ်ပြီနော်ဆို any ဖြစ်သွားအဲ့တော့ any နဲ့ any ပေါင်းရင် any ပဲရတယ်နော်ဒါကတော့ကျွန်တော်ပြောဟုတ်ပြီဆိုတော့ဒါကျွန်တော် generate ကိုထုတ်တာဟုတ်နော် generate ကိုထုတ်တာအဲ့တော့ဟိုကျွန်တော်တို့ဒါ data management တစ်ခုလုပ်ပြီးရင်ကျွန်တော်တို့ဟိုဒါဒီတိုင်း assign မလုပ်သေးဘူးဆိုပျောက်သွားနိုင်မယ်နော်အဲ့တော့ကျွန်တော်တို့ assign ပြန်လုပ်မယ်ဟုတ်နော်အဲ့တော့ကျွန်တော်တို့ data management လုပ်ပြီးတော့အကုန်လုံးပေါင်းထားတဲ့ဟာကို final data set ပေါ့နော်အဲ့လိုခေါ်လိုက်မယ်ကျွန်တော် patient ပြီးရင် underscore final ဆိုပြီးတော့ခေါ်လိုက်မယ်ဟုတ်နော်အဲ့တော့ကျွန်တော်တို့လုပ်ထားတဲ့ဟာတွေကိုဒီထဲထည့်မယ်အမှန်ကြီးကြီးလားကျွန်တော် keep ကမလိုဘူးလေနော်ကျွန်တော် keep ဟာဒီတုံးခုတည်းကိုပဲယူချင်တာမဟုတ်ဘူးဆိုတော့ဒါကျွန်တော်တို့ output လေးထုတ်ကြည့်ချင်လို့ဒါရေးထားတာဟုတ်နော်အဲ့တော့ပြန်ဖြတ်ပေါ့နော်အဲ့အောင်ပြန်ဖြတ်လိုက်အဲ့ဆိုရင်ဒါကို run လိုက်ရင်ဒီအောက်မှာ patient underscore final ဆိုပြီးတော့ data set ထွက်လာတယ်ဟုတ်နော် data set ထွက်လာတယ်ဟုတ်ပြီဆိုရင်ကျွန်တော်ဒီ code box အပေါ်ကနေအောက်ကိုပြန်ချအောင်နော်အဲကျွန်တော်တို့ set သွားတော့ဆိုရင်ဆရာဒီတိ runner error မတက်ဘူးเนาะဆရာတို့ဆရာမ generate မှာဆရာဟောကျွန်တော်ဟာ error တက်လာဆိုတော့ sorry ကျွန်တော်ဟာ like ဟို my grade ကိုဟောမလောပါသေးလို့လောပါဟိုခွာ library နဲ့မလောပါသေးလို့ဆရာဟော sorry ဟုတ်ပြီဟုတ်ပြီအမနီယာမနီယာဟောပဲเนาะမနီယာ file ကိုပဲပြန်ပြီးတော့ဟောလောက်လိုက်ပြန်တုံးပါเนาะမနီယာ fileအဲ့တော့ကျွန်တော်မနေ့ကအထိကကျွန်တော်တို့ကဒီတိုင်းပဲကြည့်ခဲ့တာလीနော်ကျွန်တော်တို့ဘာမှပြင်တာပြုတာတွေဘာမှမရှိဘူးဟုတ်နော်မနေ့ကအဆိုင်တွေပါလေဒီဒီတစ်ခုပဲလုပ်တယ်အဲ့ဒါတော့မှကျွန်တော်အဆိုင်လုပ်ပြတာတွေပဲရှိနော်အဲ့တော့အဲကျွန်တော်တို့ခုက final data set ဟုတ်ပါပေါ့နော်အဲ့တော့အဆိုင်လုပ်ပြီးသွားရင်ကျွန်တော်နောက်တစ်ခါဆက်ပြီး data management လုပ်ရင်ဒီခါလေးကိုပဲပြန်တော့ကျွန်တော်ပြန်ပြီးတော့တုပ်နော်အဲ့တော့ patient underscore final ဆိုဟုတ်နော်ပြီးရင်2 pipe နဲ့ပြန်တယ်အဲ့တော့
sorry အခုကျွန်တော်တို့ဆက်သွားမှာမပြောရဘူးနော်အဲဆက်သွားမှာပါလဲဆိုအီဂျန်ဘယ်လိုတုံးမလဲပေါ့နော်ဟိုကျွန်တော်အခုဘာတွေလုပ်နေလဲဆိုတော့ variable တွေကို create လုပ်နေအဲ့မှာ function တစ်ခုရှိရနော် generate ဆိုတဲ့ function နဲ့ eGen ဆိုတဲ့ function နော်အဲ့တော့ generate ကတော့ဆရာတို့အခုတုံးတက်သွားပြီနော်အဲ့တော့ generate ကဟိုနေ့ကပြောပြထားလို့ပဲနော်ဒီမှာဒါ condition တွေ့ရ expression ပေါ့နော် condition ပေါ့ blue ထုတ်မလဲပေါ့ any ထုတ်နေရတယ်ဘာထုတ်လို့ရနော်အဲ့တော့ anyway ဆိုရင်ကျွန်တော် average ရတော့ရတော့ဆိုရင်ကျွန်တော် eGen ကိုတုံးမယ်ပေါ့နော်အဲ eGen ဆိုပါလဲဆိုတော့ extended function for generate ပေါ့နော် generate အတွက် extended function သူကဘယ်လို extended လဲဆိုတော့သူကဘယ်အချိန်မှာတုံးလဲပေါ့နော်ဒီ continuous variable ကို categorize လုပ်တဲ့အချိန်ပေါ့နော် categorize continuous variableအခု continuous variable မဟုတ်ဘူးနော် numerical variable တွေကို categorize လုပ်လို့ရတယ်အဘလို့မျိုးလဲဆိုရင် h ကို h category ပြောင်းလို့နော်အဲ့တော့ wh ကို h category လိုမျိုး tan year interval နဲ့ categorize လုပ်မလားနော်ဒါမှမဟုတ် bmi လိုမျိုး bmi category လိုမျိုးပေါ့နော်အာ bmi ဆိုရင် normal ဟိုပါပေါ့ and our weight normal ပြီးရင်အာ pre obese obese ပေါ့နော်overweight ဆိုတာရှိတယ် overweight pre obese ပေါ့နော် pre obese အဲ့ဒါတို့ပေါ့ရေး anyway ဒါ bmi category ပေါ့နော်အဲ့တော့ bmi ဆိုတာ numerical variable သူ့ကို categorize အဲ့လိုလုပ်အဲ့လိုမျိုးလုပ်ရင်ဟိုကျွန်တော်တို့ replace ဘာဖြစ်ရင်ဘာဆိုပြီးတော့တစ်ခုချင်းစီရေးနေမယ်ဆိုတော့ကျွန်တော်တို့ eGen ဆိုပြီးတော့ဒါတန်းပြီးတော့တုံးလို့ရတယ်ဟုတ်နော်အဲ့တော့ကျွန်တော်အခု h example အရင်ကြည့်ကြည့်အောင်နော်ကျွန်တော်က h ကိုဟုတ်နော် tan year interval နဲ့ရကြတယ်ဟုတ်နော်အာ h ကို categorize h ပေါ့နော် to tan year interval tan interval ဟုတ်ပြီဆိုပါဆိုကျွန်တော်40ကနေ50 50က60 60 80ပေါ့နော်အဲ့လိုမျိုးအဲ့တော့ eGen ဘယ်လိုတုံးလဲပေါ့နော်အဲ့တော့ဒီအကွန်ဆိုးမှာ question mark eGen ဆိုပြီးတော့တစ်ချက်ထုတ်ကြည့်ကြည့်ဟုတ်နော်ဒါက extension to generate အဲ့မှာ transform numeric vector to factor vector ဒါတော့အရင်ကြည့်ဦးနော်အဲ့တော့ဘာတွေထည့်လို့ရလဲဆိုတော့ eGen ပြီးရင် data set ထည့်ရမယ်နော်ပြီးရင် bare variable ကိုဘယ်လို bare variable ကိုကျွန်တော်တို့က bare variable ကိုကျွန်တော်တို့ကဒီ categorize လုပ်မယ်ပေါ့နော်အခုဒီမှာဆိုရင် h ကို categorize လုပ်မယ်အဲ့ဘင်းတခြားအစပလာတွေရှိဟုတ်ပြီနော်အဲ့တော့ကျွန်တော်အဲ့နှစ်ခုအရင်ထည့်ကြည့်ကြတော့အဲ့တော့ eGen အဲ့တော့ Python function တုံးနေဆိုကျွန်တော် data set ကိုရေးဖို့မလိုတော့ဟုတ်နော်ကြော်လိုက်လို့ရတယ်အဲ့တော့ကျွန်တော် variable က h ဟုတ်နော်အဲ့တော့ပထမဆုံးကျွန်တော်တို့ဒီ code ပုတ်မှာဘယ်လိုပြောင်းထားလဲဆိုတာကြည့်ကြည့်အောင်အရင်ဆုံး code ပုတ်ကိုအရင်ကြည့်ကြည့်မယ်နော်ဟုတ်ပြီနော်ဆိုတော့ range ကြည့်အောင်ဆိုကြည့်လိုက် a output မှာ average ကလည်းပါလိုက်နော်ခုနကကျွန်တော်တို့ဒီအပေါ်မှာ save လုပ်ခဲ့ဒီ patient_file name မှာ assign လုပ်ခဲ့လို့ h ပါလိုက် sorry average ပါလိုက်အခုကျွန်တော် h ကို eGen လုပ်လိုက်တော့ကျွန်တော် eGen h လို့ပဲရေးလိုက်တယ်ဟုတ်နော်ဘာမှကျွန်တော်တို့ဘာလို့မပြောဘူးဒါပေမဲ့ तू automatically ဘာလို့ပြီးလဲဆိုရင်နာမည်တက်ပြီးတယ်ဟုတ်နော် तू ရှိတဲ့ original ဒီ numerical variable ရဲ့နာမည်ကိုယူပြီးတော့ dot CAD ဆိုပြီးတော့မှ automatic ပေးလိုက်တာဟုတ်မလားအဲ့တော့ဒါတော့ဒါဟောပေါ့အကုန်လုံး automatically လုပ်ပေးလိုက်တော့ဒါပြင်းရင်အဲ့တိုင်းရေးလို့ရနော် eGen ဆိုပြီးတော့လုပ်လိုက်အကုန်လုံးထွက်လာတယ်ဟုတ်နော်အဲ့တော့ဒါ code ပုတ်မှာအဲ့လိုပြောင်းသွားတယ်နော်ဒါပေမဲ့ तू ကတခြားနေမတူ factor ဖြစ်လာတယ်နော်အဲ့တော့ factor ကျွန်တော်နောက်အချိန်ဒီ code speed တော့လို့အချိန်ရရင်တော့ပြန်ပြောပေးမယ် factor ဆိုပါလေပေါ့နော် r ရဲ့ data type တွေအဲ့မဲ့မှတ်ထားမှာ factor ဆိုတာ category ပဲနော်အဲပြီးရင်ကျွန်တော်တို့ပါရှိမလဲဆိုတော့ဟုတ်ပြီအဲ့ဒါပဲနော်ဒီမှာပြောင်းတာဆိုတော့ဟုတ်ပြီဆိုတော့ကျွန်တော်တို့နောက်ပါဆက်ကြည့်ပါကြည့်ကြည့်လို့ရလဲဆိုတော့ဒါကဘာလုပ်နေလဲဆိုတော့ကျွန်တော်တို့ဒီ data management လုပ်တဲ့ဟာကိုတစ်ခါတည်း check လုပ်ကြည့်နေနော်ကိုယ့်ရဲ့ data set မှာဒါမှမဟုတ်ကိုယ့်ရဲ့
fade away တဲ့မှာဘာတွေပြောင်းသွားလဲဆိုတော့ဒီခါလေးတန်းပြီးတော့ check check လုပ်ကြည့်တာအဲ့တော့ကျွန်တော်ဘာလုပ်မလဲဆိုတော့ဒါ categorize လုပ်လိုက်ပြီဟုတ်ပြီနော်နာမည်က h.can နဲ့ဆိုကျွန်တော်ဘာလုပ်လို့ရလဲဆိုတော့ tabulate တခါလေးတန်းလုပ်လို့ရတယ်ဟုတ်နော် tab tab h.can ဟုတ်နော်ဆို run ကြည့်ကြည့်အောင်နော် tab h.can ဆိုကြည့်ကြည့်လိုက်နော်အဲအများကြီးထွက်လာတယ်ဘာလို့လဲဆိုတော့ဒီမှာကြည့်လိုက်0တွေပဲနော်အဲ့လိုဆိုကျွန်တော်တို့စီမှာ358ရှိနေတယ်နော်အဲ့တော့ तू က358မရှိမချင်း तू ကအဲ့လို category ထုတ်ပြီးမှာအဲ့ဒါဘာလဲဆိုတော့ကျွန်တော်တို့ဒီဟိုပါဗောဒါ10 year interval နဲ့ဘာမှမပြောထားရင် तू ကို10 year interval နဲ့ automatically ဒီ each year နေထုတ်ပြီးနော်အဲ့တော့ဟုတ်ပြီကျွန်တော်တို့ကပထမဆုံးမလုပ်ရမလဲဆိုဒီထုံးစံတိုင်းပေါ့နော် age တရားရက်ကြော်နေတော့ဖယ်ရမယ်နော် replace age with 10ပေါ့နော် if age greater than 100ဟုတ်နော်ဒါကျွန်တော်ပုံမှန်ရေးနေကြတာh and a b h greater than 100 ဆိုရမှာเนาะဆိုပြန်ပြီးတော့ run ကြည့်ကြည့်ဆိုရင်ပြန်ပြီး run ကြည့်ကြည့်ရင်ဟုတ်လားကျွန်တော်တို့ဒီမကောင်းတဲ့ချက်ကဘာလဲဆိုတော့ each and တူက lowest value ကနေပြီးတော့တန်းကြီးရ interval ဖြတ်ပေးတာဟုတ်ပြီเนาะအဲ့တော့34ကနေပြီးတော့မှအဲ့လိုတန်းကြီးရ interval တွေဖြတ်သွားပြီเนาะဆိုရင်းနဲ့ကျွန်တော်တို့ဒီပြင်တူက h လို့ရေးလိုက်တာနဲ့ပေါ့နော် e chain နဲ့မှာ h လို့ရေးလိုက်တာနော်အကုန်လုံးကပါပြီးသားဒါ automatic တူအဲ့မှာနှစ်ခုရှိရပေါ့နော် automatic ဒီ variable နာမည်ပေးတယ် in automatic labeling လုပ်ပေးတယ်ဟုတ်နော် label automatic တက်ပေးတယ်အဲ့တော့ဒီ label ဒီတူကဒီ e chain နေပြီးတော့ auto construct လုပ်တာပေါ့နော် anyway ကျွန်တော်တို့ဒါတွေအကုန်လုံးပြန်ပြင်လို့ရတယ်ဟုတ်နော်အဲ့တော့ကျွန်တော်တို့စပြီးပြင်တာကျွန်တော်တို့လိုချင်တာအဲ့တော့သူ automatic လုပ်ပြီးလိုက်တယ်ကျွန်တော်တို့လိုချင်တဲ့ဟာမဟုတ်ဘူးဟုတ်နော်ကျွန်တော်တို့လိုချင်တာဘာလဲဆိုတော့တန်းကြီး interval ပဲဒါပေမဲ့အားမတော့ less than 40ဟုတ်နော်40အောက်ပြီး40ကနေ49 50ကနေ59 60ကနေ69အဲ69မရှိတော့60အထက်ပေါ့နော်အဲ့လိုလိုချင်တာဟုတ်နော်ကျွန်တော်တို့ကအနည်းဆုံးကနေပြီးတော့တန်းကြီး interval မလိုချင်ဘူးအဲ့ကျွန်တော်ဒါကိုပြန်ပြောင်းလိုက်ရအောင်ဘယ်လိုပြောင်းလဲဆိုရင် cat ဆိုပြီးတော့ဘယ်လို cutting လုပ်မလဲပေါ့နော်ဘယ်လိုဖြတ်မလဲပေါ့ဟုတ်နော်အဲ့တော့ဒီ cutting ကကျွန်တော်တို့နာမည်ဒီဟောပေါ့ဒီမှာ range ရှိတယ်ဟုတ်နော် range ရဲ့အရှိအ lower bound လို့ပြောနော် 95% CR လိုမျိုးပဲလေနော် upper bound lower bound ရှိတယ်အဲ့တော့ lower value ပေါ့နော် lower bound ကိုကျွန်တော်တို့ mention လုပ်ပေးရဟုတ်နော်ဖြတ်တဲ့နေရာပေါ့နော်ဘယ်ကနေစဖြတ်မလဲပေါ့အဲ့လိုဟုတ်ပြီအဲ့တော့ဒီနေရာက value အများကြီးဆိုတော့ကျွန်တော်တို့က c concatenate ပေါ့နော်အဲ့ဒါနဲ့တွဲပြီးတော့ရေးပြရအောင်အဲ့တော့34ကနေဖြတ်မယ်နော်အဲ့တော့34ဒါမှဆိုအနည်းဆုံးလို့နော်အဲ့တော့ပထမဆုံးဒီဘေးကခြံထားလိုက်ရတယ်နော်ပထမဆုံး category ကခြံထားလိုက်ရတယ်ဒါပေမဲ့ကျွန်တော်ဒီမှာရေးလိုက်တော့ consistent ဖြစ်တော့နော်ဒုတိယဟုတ်ပြီဒါကပထမဆုံးကဟုတ်ပြီ34ကနေတပိုင်းပေါ့နော်34ကနေစပဲပြီးရင်ကျွန်တော်ဖြတ်ချင်တာ40ကနေပြန်စဟုတ်နော်34ကနေ39ပြီး40ကနေ49ဆိုတော့40ကနေဖြတ်မယ်နောက်50ကနေဖြတ်မယ်ဟုတ်နော်40ကနေ49 50ကနေ59အဲတချို့ကျတော့လည်းဒီတိုင်းပေါ့နော်34ကနေ40 41ကနေ50အဲဆိုရင်တော့ကိုကနေကိုကိုဖြတ်တဲ့ lower ဒီ lower bound ကိုကနေကို specify လုပ်လို့ရနော်ဒါကျွန်တော်ကဒီ second ကနေဖြတ်သွားနော်အဲတော့34 39ပြီးရင်40ကနေပြီးတော့49အဲ့တော့ဖြတ်တာ40မှာဖြတ်နော်50ဖြတ်တယ်ပြီးရင်60မှာဖြတ်တယ်နော်အဲ့တော့60အထက်မရှိလားမရှိတော့ဘူးဆိုရင်ကျွန်တော်တို့က60လေးပဲဟုတ်ကဲ့နော်ဒါတစင်းချင်းစီပြောပြနေအဲ့တော့ဒါကိုကျွန်တော်တို့ပြန် RAM မယ်ဆိုရင်ဒီ level လေးကိုကြည့်စားတယ်နော်အဲ့ level လေးပြောင်းသွားတယ်ဟုတ်ပြီနော်ဆိုတော့ကျွန်တော်အခုကဒါကျွန်တော်တို့ data management ဆိုတော့ကျွန်တော်တို့လိုချင်တဲ့အတိုင်းရအောင် create လုပ်မယ်เนาะ variable ကိုအဲ့တော့အပေါ်နဲ့ဘာကွာချားရလဲပေါ့နော်ဒီမှာကြည့်ကြည့်လိုက်အပေါ်နဲ့ကွာချားရအပေါ်မှာ34ကနေ42က16အဲ့လိုဖြစ်သွားเนาะအခုကျွန်တော်တို့ကဒီ40အောက်ဆိုရင်4ယောက်ပဲကျန်တော့ဟုတ်နော်40နဲ့50အောက်ဆိုရင်42ယောက်အဲ့လိုကွာပါတယ်ဒါကျွန်တော်တို့ each and ဟိုကျွန်တော် label ကို specify လုပ်တာဟုတ်နော်အဲ့ဒါမှနောက်တစ်ဆင့်ပါနော်ဟုတ်ပြီကျွန်တော်တို့က
ဒီ h dot cat ဆိုတော့သူကလည်း automatic ပေးတာဟုတ်ပြီနော်ကျွန်တော်တို့အဲ့နာမည်ယူလို့ခြင်းကိုကိုနာမည်ပြောင်းမယ်ဘယ်လိုလုပ်မလဲပေါ့နော်အဲ့ဆိုရင်ကျွန်တော်တို့ဒီ new var ဆိုတာရှိတယ်ဟုတ်နော် new var ဆိုတာရှိတယ်ဒါဟိုပါဗောဒီဟာမရေးလဲရတယ်ဒီဒီဟာကိုဘာလို့ခေါ်လဲဆိုတော့ကျွန်တော်ရှေ့ကပြောတာနော် argument လို့ခေါ်တယ်ဒီဟာတွေကိုမရေးလဲရတယ်တန်းပြီးတော့ value ကိုထည့်ခြင်းတွေထည့်သွားလိမ့်ရတယ်ဒါပေမဲ့ season အတိုင်းတော့ထည့်ဖို့လိုတယ်ပေါ့နော်ဘယ်လိုမရေးဘူးဆိုရင်လေ season အတိုင်းထည့်ဖို့လားအဲ့တော့သူအစီအစဉ်ရပါလဲဆိုတော့ပထမဆုံးကိုပြောင်းကျင်တဲ့ video ကိုထည့်ပြီးရင်ကိုကတ်တင် point တွေကိုဘယ်ကနေဖြတ်မလဲပေါ့နော်အဲ့ဒါထည့်ပြီးရင်နာမည်ကဘာပေးမလဲပေါ့နော်အဲ့တော့ကျွန်တော်အခုက h_cat လို့ပေးမယ်နော်အာပြီးရင်အဲ့တော့ဘယ်လိုတော့မှမသိဘူးဆိုရင်ဒီမှာသူရဲ့ဟိုလေဒီ documentation ရှိရနော်အဲ့မှာတွက်ကြည့်လို့ရ example ကိုဟုတ်နော် example ကိုဘယ်လိုတော့မှမသိဆိုတော့ကြည့်လို့ရဟုတ်နော်အဒီမှာကျတော့ကျွန်တော်တို့ကဒါနာမည်ဖြစ်နေတဲ့အကြောင်းကိုကျွန်တော်တို့ကဘာလုပ်ရမလဲဆိုသူ့ကိုမျက်တော်အခွင့်ပေးတယ်တဲ့ပြီနော် h_cat ဆိုဟုတ်နော်အဲ့တော့တစင်းချင်းစီလို့ရအောင်နော်အဲ့တော့နာမည်ပေးလိုက်ပြီဆိုတော့ကျွန်တော်ဒီမှာနာမည်ပြောင်းလိုက်ပြီဆိုတော့ဒီ h_cat ကြီးကမားနေတွေ့လားနော်ဒီတိုင်း run လိုက်ရင်သူ error တက်တယ်ဟုတ်နော် error in names.nf မရှိဘူးလို့ပြောတယ်နော်အဲ့တော့ကျွန်တော်ဒါလေးကိုပြန်ပြီးတော့ dot ကို underscore ပြန်ပြောင်းဒီနာမည်နဲ့တူအောင်ဟုတ်မလားဒါကျွန်တော်တို့သိပြီးသားနော်အဲ့တော့နာမည်မားလို့မရအောင်နော် spelling မားလို့မရအောင်ဟုတ်ပြီဆိုတော့ကျွန်တော်နာမည်ရတော့ဟုတ်နော်နာမည်ကိုလိုချင်တဲ့နာမည်ပြောင်းလိုက်ပြောင်းလို့ရတော့နောက်တစ်ခုကဘာလဲဆိုတော့ label ဒီ label ကလည်းကျွန်တော်တော့မကြောက်ဘူးနော်အဲကိုယ့်နဲ့ကိုယ် label ပြောင်းခြင်းတယ်ဆိုရင်ဘယ်လိုလုပ်မလဲဆိုရင်နောက်တစ်ဆင့်ပေါ့နော်နောက်ဆုံးတစ်ခုက label ဆိုပြီးတော့ကျွန်တော်တို့ specify လုပ်ရတယ်နော်အဲ့တော့ comma ဟုတ်နော်အဲ့ကျွန်တော် comma ဆိုပြီးတော့အောက်တစ်ချောင်းချလိုက်မယ်ဘာလို့ဆိုတော့ဟို label ဆိုရင်၄ခုရေးပြအောင်နော်အဲ့တော့ကျွန်တော် lbr ဆိုပြီးတော့မှညာချင်းဟုတ်နော်အဲ့ကမထည့်လဲရတယ်ဟုတ်နော် lbr ညာချင်းမထည့်လဲရတယ်ဟုတ်နော်အဲ့ကျွန်တော်တို့ကဒီကျွန်တော်မှ label 4ခုရှိရတွေ့လား1 2 3 4အန်ရမပေါ့နော်အန်ရမပေါ့ကျွန်တော်ဒီကက်တင်အတိုင်းပဲပေါ့နော်အဲ့တော့ဟုတ်ပြီဆိုရင်ကျွန်တော်တို့ဆိုကြပါစို့ဒါကိုကျွန်တော်တို့က less than 40လို့ပြောလိုက်နော်အဲ့တော့ကျွန်တော်ကတော့ 40 to 49 50 to 59 60 to 60 plus ပေါ့နော်အဲ့လိုပေးမယ်ပေါ့အရှိကဒီ LBL ဒီဟာတွေပူဆာလာတွေမပါချင်ဘူးပေါ့နော်အဲ့တော့ကျွန်တော်တို့ကဒီကဏ္ဍလေးခုတံမိုးလေးခုပေးမယ်ဆိုတော့ဒီ concatenate ပေါ့နော်ပေါင်းမယ်ဆိုပြီးတော့ပြောအောင်နော်ပြီးရင် less than 40ဟုတ်နော်ပြီးရင် 40 ကနေပြီးတော့မှ 49 ပြီးရင်50 ကနေပြီးတော့ 59 ပြီးရင် 60 plus နော်ဒါမှမဟုတ် greater than or equal 60ကြိုက်လို့ရေးလို့ရတယ်နော်ဆိုရမယ်နော်ဆို range ကြည့်အောင်နော်အဲ့တော့ဒါ range ကြည့်လိုက်ဟုတ်နော်ဆိုရင်ဒါဟို categorical variable ဖြစ်သွားတယ်ဟုတ်နော်ဒါဒီ categorical variable ဖြစ်သွားတယ်ဆိုဒီတိရမလားဟိုကျွန်တော်ပြောတာမြန်ရင်ဟိုပြောလို့ရတယ်နော်ကျွန်တော်နည်းနည်းပြောပြမယ်ဟုတ်ပြီဆိုရင်ကျွန်တော်တို့အပေါ်မှာဒီမှာဒီကျွန်တော်တို့ဒီ data management တစ်ခုရှိတယ်နော်အောက်မှာတစ်ခုရှိတယ်အဲ့ကျွန်တော်တို့ကဒါကဟုတ်ပြီ h ကိုလည်းကိုလိုချင်တဲ့အတိုင်းရပြီနော် h category ကိုခွဲတာကိုလိုချင်တဲ့အတိုင်းရပြီအစရင်ကျွန်တော်အပေါ်နဲ့အောက်နဲ့ပြန်ပေါင်းအောင်ဟုတ်နော် flow တစ်ခုလည်းဖြစ်ချင်တာဟုတ်နော်အဲ့တော့ပေါင်းတာလွယ်လွယ်လေးပေါ့နော်ဒီနောက်ကို piping နဲ့ဆက်လိုက်ပေါ့နော်အဲ့နောက်ကို piping နဲ့ဆက်လိုက်ဒါပေမဲ့ကျွန်တော် piping နဲ့ဆက်လိုက်ရင် piping တွေကထွက်လာတဲ့ data set ရှိဟုတ်နော် dot ဆိုပြီးတော့လေကျွန်တော်မှတ်မိလေးလားမသိရတော့ကျွန်တော်ပြော dot ဆိုပြီးအဲ့တော့အဲ့ data set ကိုပဲကျွန်တော်ကဆက်တော့မှာအဲ့ဒီကြောင့်မို့ဒီဒီ data set မလို့တော့နော်ဒီတချောင်းမလို့တော့အဲ့တော့အမြင်နဲ့မှတ်ထားပါနော်ကျွန်တော်ပြန်ပေါင်းမယ်ဆိုရင်ဒီတချောင်းကိုဖြတ်လိုက်တယ်နော်ဒီ data set ထည့်တဲ့တချောင်းကိုဖြတ်လိုက်တယ်ဟုတ်နော်ဖြတ်ပြီးတော့အပေါ်မှာ piping ထည့်ပြီးတော့အဲ့လိုပေါင်းလိုက်ရဟုတ်နော်ကြားတဲ့ဟာတွေဘာမှဖြတ်စရာမလိုဘူးအဲ့တော့ဒီကောင်ဒါပေမဲ့ကျွန်တော်ကဒါဘာလဲဆိုတော့ data set ထည့်ကိုကျွန်တော်ကပြန်ထည့်မှာဟုတ်နော်အဲ့တော့ကျွန်တော်ဒီကျွန်တော်ရလာတဲ့ h category ကိုဟုတ်ပါတော့ဒါကကျွန်တော်တို့စမ်းကြည့်ထားတာပေါ့နော်ဘယ်လိုထွက်လာလဲဆိုတာစမ်းကြည့်ထားတာအဲ့တော့အဲ့စမ်းကြည့်ထားတဲ့ဟာတွေကိုလည်းပြန်ဖြတ်တယ်နော်သူပြောချင်တာကတော့လုံးဝ solid ဟုတ်ပါတော့တကယ်ပြင်တဲ့ဟာတွေကိုပဲကျွန်တော်တို့ခြံထားခဲ့
ဟုတ်လားအဲ့တော့ကျွန်တော်တို့ data management လုပ်တယ်ဆိုတော့တစ်ခါလဲဟောလို့လေပကြီးဆွဲလို့ဗောနော်အားတော့ပကြီးဆွဲလို့တစ်ခါလဲလာတာပတာဟိုမထွက်လာဘူးဗောနော်စဆွဲရင်သူကအကျန်းအနေစဆွဲရအောင်နော်အခုနောက်ကျွန်တော်လုပ်နေတာအကျန်းနေဗောနော်အဲ့တော့ data ထည့်တယ်ပြီးရင်ဟိုကို replace လုပ်တာတွေပြီး generate လုပ်တာတွေကို manner manner check ကြည့်အဲ့အရာဒီဟိုအကျန်းဆွဲကြည့်တာ ਨੇ တူဟုတ်နော်အဲ့တော့အချောဆိုရင်တော့ခုနလိုမျိုးဗောနော်အပေါ်ပြန်ပေါင်းနေဒါအချောဖြစ်သွားရင်အချောဖြစ်သွားပြီဆိုရင်ဒါပြီးသွားပြီဆိုရင်ဒါ run ပြန် run လိုက်ပေါ့နော်အဲ့ဒါစီစီလိုက်အကုန်လုံးအစားဆုံးပေါ့နော်အပေါ်က replace လုပ်ထားတာတွေရောအောက်မှာ generate လုပ်ထားတာတွေအကုန်ပြန်လာပေါင်းလိုက်တစုစီစီတည်းဖြစ်သွားရင်ဟုတ်နော်အဲ့တော့ကျွန်တော် code book ကိုဒီ patient မဟုတ်ဘဲနဲ့ patient_file နဲ့ဟုတ်နော်အဲ့ကျွန်တော်တို့ဒီမှာ assign လုပ်ထားတဲ့ဟာပေါ့နော် assign လုပ်ထားတဲ့ဟာကိုပြန်တုံးလို့ရတယ်ဟုတ်နော်ဆိုရင်ဒါကို run ကြည့်ကြည့်လိုက်ဆိုရင်ကျွန်တော်တို့create လုပ်ထားတဲ့ average နဲ့ထွက်လာတယ်ဟုတ်နော် age category နဲ့ထွက်လာတယ်ဒီမှာသူကနေသူမမကန်ကန်ထွက်လာတယ်ဟုတ်နော်အာဆိုရင်ဒီဒီရမလားဟုတ်ပြီ so ကျွန်တော်နောက်တစ်ခုတွေ့အောင်နော်အဲ့ရပြီဆိုရင်ကျွန်တော်ဘာဆက်လုပ်လဲဘာဆက်လုပ်မလဲဆိုတော့ကျွန်တော်တို့ recode ဆိုတာဟုတ်နော်recode ဘယ်လိုတုံးမလဲပေါ့ကျွန်တော် replace ထိတ်မှာ replace ဘယ်လိုတုံးမလဲဆိုတော့ကျွန်တော်သိတွေ့ဟုတ်နော် replace ဆိုတာတော့ဒီ condition တစ်ခုရှိတဲ့အချိန်ဟုတ်နော်ဒါမှမဟုတ် condition အများကြီးပေါ့နော် condition တစ်ခုတော့အများကြီးရှိတဲ့အချိန်ဒါမှမဟုတ်value တစ်ခုပြောင်းဟိုပြောင်းတဲ့အချိန်ပေါ့နော်အဲ့တော့သူကဘာလဲဆိုတော့ value တစ်ခုကိုပဲပြောင်းနေတာအပေါ်မှာမမေ့သေးလားကျွန်တော်ဒီမှာ-99 ဖြစ်ရင် n လို့ပဲပြောင်းလို့ရတယ်ဟုတ်နော်တစ်လုံးပဲပြောင်းလို့ရတယ်ဒါပေမဲ့ကျွန်တော်တို့က value တွေအများကြီးကိုတစ်ခါတည်းပြောင်းခြင်း recode ကိုတော့ဟုတ်နော်အဲ့တော့ဒီ replace ကဘာလဲဆိုတော့ can modify only one value ပေါ့ဟုတ်နော် value တစ်ခုကိုပဲပြောင်းတာပဲဒါပေမဲ့ condition နဲ့အဲ့ condition နဲ့observation นี่တော့အများကြီးပြောင်းလို့ရတယ်ဟုတ်နော်ဒါပေမဲ့အဲ့ observation นี่တည်းမှာထည့်တဲ့ value ကတခုဟုတ်နော်ဒါပေမဲ့ကျွန်တော်တို့ကဒီ active value ကို modify လုပ်မယ်ဆိုပြီးလုပ်နေတာပေါ့နော် this can modify multiple values ပေါ့နော်အဲ့တော့ကြည့်ကြည့်အောင်ကျွန်တော်တို့ဘာဘယ်ဟာကိုကျွန်တော်တို့ modify recode လုပ်ကြအောင်ဟုတ်နော်အဲ့တော့ sets ကိုကြည့်ကြည့်အောင်ဟုတ်နော်အဲ့တော့ပထမကျွန်တော်တို့ tabulate လုပ်ကြည့်မယ် sets နော် patient being underscore file being sex ဟုတ်နော်ဆိုတော့ tabulation လုပ်ကြည့်ကြည့်အဲ့တော့ကျွန်တော်တို့ sex မှာစနစ်တမနဲ့ရှိရယ် female ရှိရယ် male ရှိရယ်ဟုတ်နော်အဲ့တော့ကျွန်တော်တို့ဘာလုပ်မလဲဆိုရင်ဒီ value တွေကိုပြောင်းပြစ်ပါနော်အဲ့တော့ recode 12.2 ရယ် female ရယ်နောက် male ကိုဘယ်အဖြစ်ပြောင်းမလဲဆိုရင်စနေမှာနှစ်က value မဖြစ်ဘူးဟုတ်နော်အဲ့တော့ကြောင့်ကျွန်တော်တို့ကအဲ့တော့ missing value ပြောင်းမယ်ဆိုတော့ any ပြီးရင် female ကိုကျွန်တော်တို့ကနှစ်လို့ထားမယ် male ပြင်တစ်လို့ထားမယ်ဟုတ်နော်ဆိုပြောချင်တာက multiple value တွေဟုတ်နော် multiple value တွေကိုကျွန်တော်တို့ multiple value တွေနဲ့ပြန်ပြီးပြောင်းမယ်ပေါ့နော်အစားထိုးမယ်ပေါ့ recode လုပ်မယ်ပေါ့နော်အဲ့တော့ဟုတ်ပြီဆိုတော့ကျွန်တော်တို့ data set အရင်ထည့်မယ်ဟုတ်နော်အဲ့တော့ patient file နဲ့ပြီးရင် piping ဒါကျွန်တော်တို့ကအကျန်းပြန်ရေးကြည့်တာဟုတ်နော်ပြီးရင်အချောပြန်ရင်းအပေါ်နဲ့ပြန်ပေါင်းမယ်ဟုတ်ပေါ့အဲကျွန်တော်တို့ရဲ့ flow ကအဲ့လိုပေါ့နော်အဲရပြီဆိုရင်ကျွန်တော် recode လုပ်မယ်နော် recode အဲ့တော့ sex ဟုတ်နော်အဲ့တော့ recode ကိုအရင်ဒီကြည့်ကြည့်တာပေါ့နော်အဲ့တော့ console ကိုတွားပြီး comma ပြီးရင် recode ပေါ့အဲ့လိုအားဘာတွေရေးထားလဲကြည့်ကြအောင်နော် recode contents of a variable ပေါ့နော်our recode easily manipulate contents of a variable of a data frame အဲ့မှာကျွန်တော် data frame ထဲ data set ထဲပေါ့နော် data set ထဲ variable နာမည်ထဲနော်ကို recode လုပ်ခြင်းတဲ့ variable နာမည်ထဲပြီးရင် value အဟောင်းကပါလဲ value အတစ်ကပါလဲဟုတ်ပြီနော်ပြောပြလိုက်အဲ့တော့ကျွန်တော်ပြောင်းခြင်းတဲ့ variable က recode လုပ်ခြင်းတဲ့ variable က sex sex ရဲ့ value အဟောင်းကအဲ့တော့၃လုံးရှိရယ်နော် value ၃ခုရှိရယ်
သုံးခုရှိတော့ကျတော့ကျွန်တော်တို့ကဒီပေါင်းပေါင်းပြီးတော့ထည့်ပြင်မယ်အဲ့တော့ concatenate c နဲ့တော့နော်အဲ့တော့ 12.2 အပြင် female ပေါ့နော် 12.2 ကဒီမျက်တောင်ဖွင့်ပိတ်ထဲရေးလိုက်ရအရေးလေးရနော်သူကခဏမ်းဖြစ်လို့ဟုတ်နော်အဲ့တော့ဒီသုံးခုရှိတယ်ဒါက o value ပေါ့နော် o valueအဲ့ o value ကိုကျွန်တော် new value ပြန်ပြောင်းမယ်အဲ့တော့ new value ကစနေရောနှစ်ဆိုရင်အန်ဒီဟုတ်လား female ဆိုရင် two male ဆိုရင် one ဟုတ်နော်ကျွန်တော်တို့ကအဲ့တိုင်း recall လုပ်ခြင်းအဲ့တော့ recall ဆိုတော့သူက value ပြောင်းလာတဲ့အကြောင်းကိုကျွန်တော် tabulate ပြန်လုပ်ကြည့်အောင်ဟုတ်နော် tabulate sex အဲ့တော့ဒီ slot ဒီစာကြောင်းအောင်မလို့တော့နော်ဒီ sentence ကမလို့တော့ဆိုဖြတ်လိုက်နော် delete လုပ်လိုက်ပြန်တော့ပြန် run ကြည့်ကြည့်အောင်နော်ဆိုရင်ဒီ 12.2 female male ကြီးခုနကျွန်တော် recall လာတာ value ပြောင်းသွားအောင်နော်ဆိုရင်ကြည့်ကြည့်လိုက် 12 ပြီးရင် n ဖြစ်သွားနော်အဲဒါမဲ့ဂဏန်းနေလည်းပြန်ကြည့်အောင်နော်ဒီ2က74 2 female က74ဖြစ်ရမယ်ဟုတ်နော်အဲ့လိုကြိုက်လာအဲ့လိုပြန်ချက်ကြည့်အောင်အဲအကြောင်းမို့ဒီ tabulate လောက်တာပေါ့နော်ဒါကိုပြောင်းထားတာမှန်လားမမှန်လားဆိုပြီးတော့စစ်ကြည့်ပြန်စစ်အဲ့တော့အခုအဆင်ပြေတော့ရင်မန်သွားပြီဆိုရင်ကျွန်တော်အပေါ်နဲ့ပေါင်းနော်အဲ့တော့ပေါင်းနဲ့ပေါင်းပေါင်းမယ်ဆိုတော့အပေါ်ကိုပိုက်ပင်ထည့်လိုက်ဟုတ်လားအောက်ကိုဆက်သွားမယ်လို့ပြောတာပါနော်ဒီအပေါ်မှာပြင်ထားတဲ့ဟာတွေကိုသူကတည်ပြီးတော့မှအောက်ကိုဆက်သွားမယ်ပြီးတော့ဒီ data set ကမလိုတော့ဘူးနော်အောက်ဆိုတော့အပေါ်ကပိုက်ပင်ရနေ data set လာမှာဆိုတော့ပြီးရင်ဒီစစ်တာလည်းမလိုတော့ဘူးဟုတ်နော်ကျွန်တော်ဒါ run ကြည့်ကြည့်လိုက်ဆိုရင်ဒီမှာ tabulate ပြန်လုပ်ကြည့်လို့ရတော့နော်အဲမှန်လားမမှန်လားဒီချိန်နောက်ဆိုရင်တော့သဘောပေါက်လာပြီနော် and ဒီ patient underscore find နေမှာအကုန်ဝင်သွားပြီပေါ့နော်အဲ့တော့ကျွန်မတို့ tabulate လုပ်နေတာအဆင်ပြေသွားပြီအဲ့တော့ကျွန်တော်တို့ဒီ data analysis flow တစ်ခုလုံးကြီးကခုနပြောတဲ့ data import လုပ်တာပါတယ်ဒီ data manage လုပ်တယ်ပြီးတော့မှ analysis လုပ်တယ်ပေါ့နော်ဒါပေမဲ့ analysis လုပ်တယ်ဆိုရင်လည်းခုနကတော့ကျွန်တော်တို့ data exploration ရတော့ဟိုဒီ data management လုပ်နေတဲ့အချိန်ကကြည့်ရတာပဲနော်ခုနကတော့ဒါ data exploration ရဲ့တပိုင်းတစ်စပါတယ်အဲ့တော့ကျွန်တော်တို့က data မှန်လားမှန်လားပြန်စစ်တယ်လို့ exploration လုပ်ရင်းနဲ့စစ်သွားတာပဲဟုတ်နော်ဒါ video တစ်ခုချင်းစီအဲ့လိုလုပ်တာပေါ့နောက်တော့ကျွန်တော်တို့ function အခုကတော့ function ဘယ်လိုတုံးလဲဆိုတာ demonstrate လုပ်ပြရင်းနဲ့သဘောတရားကိုရှင်းပြရတာနော်အဲ့တော့ဒီမှာတစ်ခုရှိတာကျွန်တော်တို့ဒီမှာအပေါ်နဲ့အပေါ်ကစာကြောင်းတွေကိုအကုန်လုံးဗာနဲ့ဆက်ထားလို့ဆိုပိုက်ပင်နေနဲ့ဆက်ထားဟုတ်နော်အဲ့တော့ဒီမှာဂျားထဲမှာပိုက်ပင်ဂျားထဲမှာ comment နေဟုတ်နော်ဒါမျိုးအရှိမဒီ check key တွေပါတဲ့ဟာတွေထည့်လို့ရတယ် comment အနေနဲ့ထည့်လို့ရတယ်ဒါပေမဲ့ code book ကိုဒီဂျားထဲမှာတွတ်ထည့်ဟုတ်နော်စမ်းကြည့်ကြည့်အောင် code book ကိုဒီပိုက်ပင်ဂျားထဲမှာတွတ်ထည့်ကြည့်လိုက်ဒီဒီတက်သွားနိုင်မယ်သိလား code book ပြန်ထွက်လာတယ်ဟုတ်နော်ဒီမှာ patient file နဲ့ and use argument ဆိုပြီးအဲ့လို error တက်အဲ့တော့piping တုံးနေဆိုရင်ဒါမျိုး piping တုံးနေဆိုရင်ဂျားထဲမှာအဲ့လိုဒါကို interrupt တက်မရှိအောင်ဟုတ်နော် interrupt ဟိုဂျားထဲမှာအတားအဆီးတွေရှိလို့မရအောင်နော်တခြားဒါမျိုးဟာတွေလုပ်လို့မရအောင်သူ piping နဲ့တွဲတုံးလို့ရတဲ့ဟိုတွဲတုံးရင် piping နဲ့တွဲတုံးရင်ဒီ data set တွေ mention လုပ်ဆရာမလို့ပါဆိုတော့သူ automatic ဒီ piping က data set တွေထည့်ပြီးနော်အဲ့မှာဒါမျိုးတွေတွားပြီးတော့ထည့်လိုက်ရင်ဒါ error တက်တာနော်အဲ့တော့ဒါဒီဘယ်လို recall လုပ်လဲဆိုတော့ဟုတ်နော်အဲ့တော့ recall ကအဲ့ရတယ်မဲလားဆိုတော့မဟုတ်ဘူး replace နဲ့အတူတူပဲဟို replace လုပ်လို့ပဲလုပ်လို့ရတယ်ဟုတ်နော်အဲ့တော့ replace ကတော့သူကပြောင်းပြရမှာနော်ဒီ replace နဲ့ဒါကတော့သူတုံးတဲ့အနေထားတော့မတူဘူးအဲ့တော့ဆိုကြပါစို့ကျွန်တော်တို့ဒီ smoking hs ကိုကြည့်ကြည့်အောင်နော်အခု family smoking hs ကိုပဲကြည့်အောင်smoking hs ပေါ့နော်အဲ့တော့ဒီ tabulate patient underscore find နဲ့ပြီးရင် smoking hs ပေါ့အဲ့မှာကြည့်လိုက် -99 ပါတယ်ဟုတ်နော်ဒါကို replace နဲ့လည်းဖယ်လို့ရတယ် recall နဲ့လည်းဖယ်လို့ရတယ်ဟုတ်နော်အဲ့တော့ဒီမှာဆက်ရေးကြည့်ကြည့်အောင်နော်အဲ့ဒါကို recall ဆိုပြီးတော့ recall ပြီးရင် smoking အဲ့တော့ piping ထည့်လိုက်တယ်နော်ဒီမှာ piping ပြီးရင် recall smoking hs အဲ့ဒါကို o value ကဘာလဲဆိုတော့ -99 ဟုတ်နော် new value ကဘာလဲဆိုတော့ any အမနော် replace မတုံးရင်ဒါတုံးနေရအတူတူပဲအဲ့တော့ဒါကို run လိုက်ဒါကိုဘာလို့ထပ်ခါ run လို့ရလဲဆိုတော့ကျွန်တော်တို့ရဲ့စပြီးတော့ထည့်လိုက်တဲ့ data set ဒီ patient ဟုတ်နော်
ဒါပေမဲ့ကျွန်တော်တို့ပြန်ပြီး assign လုပ်တာ patient file နဲ့အဲကြောင့်မို့ကျွန်တော်တို့ထပ်ခါဒီတချောင်းကို run လုပ်ရဟုတ်နော်အဲ့တော့အများအား patient က original data set ဖြစ်နေမပြောင်းဘူးသူတွေတော့ဟုတ်နော်ပြန်ပြောင်းလိုက်တာ patient file နဲ့ဆိုတော့အာဒီ flow တစ်ခုတည်းတွားရင်အဲ့ရဲ့အတာချက်ရှိဟုတ်နော်အဲ့တော့ဒီ flow ကို check လို့ run လုပ်ရဟုတ်နော်ဒီကောင်လေးကိုပဲဖြတ်ဖြတ်ပြီးတော့ check လို့ run လုပ်ရအခုဟိုတကယ်လို့ဒါဒီတက်တောင်းပြက်တောင်းပေါ့နော်ဟိုကိုဒီစားဒီစားရေးထားရဆိုရင်အစာဆုံးပဲပြန် run ရတယ်ဟုတ်နော်အစာဆုံး run ပြီးတော့ထွက်လာတဲ့ဟာကိုမှအမှန်လို့ယူရအောင်နော် anyway ပေါ့နော်ဒါကို run လိုက်တယ်ဆိုရင်ဒီ smoking hs ကိုပြန်ပြီး w လေးလုပ်ကြည့်ကြည့်အာသူက -99 ပျောက်သွားတယ်ဟုတ်နော်အဲ့တော့ replace နဲ့အတူတူပဲဒါပေမဲ့ခုနပြောလို့ပေါ့နော်ဒီမှာ value တစ်ခုတည်းမဟုတ်အများကြီးတစ်ခါတည်းပြောင်းလို့ရတယ်အဲ့တော့ value တစ်ခုတည်းဆိုရင်တော့ခုနပေါင်းစရာမလိုပေါ့နော် concatenate ပေါင်းစရာအဲ့လေးတွေကောနော်ဒေးစိတ်လေးတွေပါ။ဒါပေမဲ့ထည့်ရေးလေးရဘာဖြစ်လဲဆိုဘာမှမဖြစ်ဘူးထည့်ရေးလို့ရတယ်ဟုတ်နော်။အဲ့ဒီတိုင်းပေါ့နော်ဒီတိုင်းထည့်ရေးလို့ရတယ်ဒါပေမဲ့အခုလဲဆိုတော့အဲဟုတ်ပေါ့ထည့်ရင် error မတက်ဘူးနော်။အဖြေကလည်းအတူတူပဲဖြစ်မှာနော်။ဒါပေမဲ့ခုနပြောလို့အဲအခုလဲဆိုတော့ထည့်ရေးစရာမလိုဘူးနော်။ရေးစရာမလိုတဲ့ဟာကိုရင်းတော့လေအပူဖြစ်တော့Okay, so DTI ရမယ်နော်အနောက်တစ်ခုကကျွန်တော်တို့ဘာလဲဆိုတော့နောက်တစ်ခုကကျွန်တော်တို့ဘာလုပ်မလဲဆိုတော့ rename လုပ်မယ်နော် variable တွေကိုပြောင်း rename variable ပါဟုတ်နော်ဆိုရင်သူ့ရဲ့ function name က question mark ပေါ့နော်ပြီး rename အဲ့တော့ rename ပေါ့နော်rename ဆိုတာvariable နာမည်တွေကိုပြောင်းတာဟုတ်နော်အဲ့တော့ဘာထည့်ပေးရမလဲဆိုရင် data set ထည့်ပေးရမယ်variable account ထည့်ပေးရမယ်အစ်စ်ထည့်ပေးရမယ်ဟုတ်နော်အဲ့တော့ဒီမှာကြည့်လိုက်သုံးတဲ့ပုံကဒါက data set ပြီးရင် variable account အစ်စ်ဟုတ်နော်ပြီးတစ်ခါတည်းအများကြီး variable အများကြီးတစ်ခါတည်းတန်းပြီးပြောင်းပေးရတယ်ဟုတ်နော်ဆိုကျွန်တော်ဥမာပေးကြည့်အောင်နော်အဲ့တော့ဒီ code book ကိုပြန်ခေါ်ကြည့်အောင်ဘယ် variable တွေကျွန်တော်တို့ပြင်မလဲဟုတ်ပြီဆိုကျွန်တော်တို့ဒီဟာတွေပြင်မနော်family hs ပြင်မနော်family age ဆိုတော့ဘာလဲမသိဘူးပေါ့နော်အဲ့တော့ family history ဆိုပြီးပြန်နော်ဒီ smoking history လို့ပြန် language stay ရဲ့လဲရှိရဲ့ပေါ့နော်ရှိပြီပဲအဲ video ပဲရှိတယ်အဲ့တော့ကျွန်တော် duration of ဒါ stay ဆိုပြီးပြန်နော်အဲ့တော့ချရည်တာပေါ့နော် rename ဘာလို့ပြန်မလဲ family age ပြီး smoking age ပြီး length of stay အဲ့ဒါကိုsela into family his ဆိုပြီးပြင်မယ်နော် history ပြီး smoking his ဆိုပြီးပြင်မယ်ပြီး da stay ဆိုပြီးပြင်ဟုတ်နော်အားဥပမာပေးရအောင်ဟုတ်ပြီဆိုတော့ကျွန်တော်တို့ဒီဒါကကျွန်တော်ခုစမ်းကြည့်တာဆိုတော့ patient_finance ဆိုတဲ့ data set ကိုထည့်လိုက်ဟုတ်နော်ပြီးရင်ကျွန်တော်ဘာလုပ်မလဲဆိုတော့ rename လုပ်မယ်နော်ပြင်ပြင်အပေါင်းဆုံးကျွန်တော်တို့ဒီlangor seo ကိုတစ်ခုတည်းကိုအရင် rename လုပ်ကြည့်အောင်နော်အဲ1 by 1တောက်လို့ရအများကြီးတို့ခါတည်းထည့်လို့ရအဲ့တော့ data set က python တုံးတဲ့ကြောင့်မဟုတ်တုံးစရာမလိုတော့ဘူးဆိုတော့ mention လုပ်စရာမလိုဘူးဆိုတော့ langor state တမ်းပြီးရအောင်နော်အဲ့တော့ langor state ဟုတ်နော်အဲ့တော့ variable tick ကဘာထည့်မလဲဒါ state ပေါ့နော်ဒီဒါ variable ကိုပြင်နေဆိုတော့ကျွန်တော်ကိုပို့ခေါ်ကြည့်လို့ရတယ်နော်အဲ့တော့ကိုပို့နဲ့ချက်ကြည့်ကြည့်အောင်ဟုတ်နော်ဆိုရင်မှကြည့်ကြည့်လိုက်ကျွန်တော်တို့ဒီ language stay ဒီ gas stay ဖြစ်သွားပြီဟုတ်နော် gas stay ဖြစ်သွားပြီအဲ့တော့ပထမပိုင်းအပြည့်ကနေဆိုတော့ဒီ meeting ရက်တော့ပြန်ပြီးတော့ join လိုက်နော်ဒီတိုင်း set ပြောလိုက်မယ်ခုကတော့ဟုတ်ပြီဆိုတော့ next ဆင်းကကျွန်တော်တို့ဒီအများကြီးထည့်ရေးကြည့်ကြည့်အောင်နော်အဲ့တော့ rename ပြီးအများကြီးဆိုတော့ဟောပေါ့ family hs နဲ့ smoking hs နှစ်ခုဆိုတော့ c နဲ့ပါအောင်နော် concatenate nbeing family hs bn smoking hs ဟုတ်နော်စပယ်လည်းတော့မအောင်ရရနော်ပြင်ပြောင်းပါပါလဲဆိုတော့ family his နဲ့ smoking his ပေါ့နော်ပြင်တာကိုကျွန်တော် pipe in ထည့်လိုက်ရအဲ့တော့ဒါ
Okay, so yeah. Dia nilai show ni soalnya di komaya nama, komaya nama ni video enter call lagi, mana? Tapi soalnya dah apa ni awak corresponding piye, mana? Ada family HS orang ni dia ni tuan ni tu corresponding piye, mana? Tapi soalnya dah piye range je lagi, mana? Kau buka je jono di variable piang ha, jono variable mem piang ha mem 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 tujuh je lah, mana? San je je lah. Ada piye range je lagi. So in general family history piang lah, okay? Piye smoking history piang lah. Dah rename fashion tu nak, mana? Okay, na. Ada jono hobi so rename lo dah sendiri lah. So jono apa ni piang bau me, okay? Ada apa ni piang bau me so apa tu langsung dijangkau, piping heavy lah. Pin pipe ni ada dasar lah, so di dasar tu jang piap lagi, na. Pin kopi kah ni, jono sam tauji lah, so piap lagi. Pin sasuk di hau piap ran awal, na. Ada di hau ran, langsung di jang awal, dasar cah video ran sub ni ngan ya, na. Sasuk piap ran awal macam ni lah. Wah, dah flow dah kuat lagi, na. Ada korang tu patient anas go fine ni di dasar dia piap teh lagi. Anak ramai macam ni, di Amsterdam ya, kau ni dah cakap dia apa, no? Sekarang malam juga, jono balu dia suatu time dia tapi, di notification message lom juga, no? Jadi, kalau mereka dah idea siapa, no? Kau balu lagi dia sah, notification ni tapi, hobi so dari rename lom dah, no? Rename lom dah, macam jono, cakap berjanji, no dah. Terus ni apa video ai, na? Di generate le video ai, ijan le video ai, replace video ai, rename video ai, recode video ai. So ini dah data management ni di vocabulary pun, wahari terus video ai. So langsung jono bahagian jan ni sudah kopo kopi yang cici pun, na? Ada lima library jan, na? Library te. Ada tadi ye video ai sana, polio pun dia tengah, na? Okay, so jono aku level satu, na, atau level variable, atau level tu dah nak khusyeh, na, variable atau level tu dah nak data set kurang level tu dah, eh, data set, na, atau pernah malu dong variable atau level tu, okay, atau variable atau level tu ni, ni, na, kalau question mac level bahasa juga, okay, V G ni, okay, V A G ni, atau level bahasa juga, atau syarat jinak. Ini adalah di setiap package kita ada, na. Atau replace label or variable or data set, okay, na. Aiman nak khusi ke? Tuah label mana label data sahaja, na. Atau label data atau data set go label lor, na. Label mana atau variable label lor, na. Oh, dua dia wah, label variable soin data set kaya variable o variable tak ni, okay, na. Lo mention orang ni, data set soin dua tu kuda sih, data set label. Apa tu? So variable yang dibenta cia. So jenama di mana cia? No age Mary ye, family history ye, okna? Ini jenama di BMI mana? BMI ye, age category ye. Elu tak cia, no? Jadi label the following variable. Kena no golong dia apa, mana? Tadi jenama isam api lu lah, ni aku tak cia, okya? Age being married, being family, his, being BMI, being tower average net age, let's go get. Ada permasalahan age ko yang di beta cijah, na. Ada di dasar ko yang mention lah, na. Ada patient and let's go find net, being piping, pada jenama live, VAR. Apa nak? Pih, dah lalu juga lah, mana? Via G ni, tapi belum mesti dah okay. Tapi tuan jenar wa, di mana, dah tak kujian lagi jenar jim, na? H ko yang terjadi, elok variable dah sulo, H variable, apa nak? Pih level apa le, mana? Elok level apa le, so jenar lo level sulo, jenar di, ni tak pun beri mah tapi, mana? H yang ia sulo beri pelan, mana? Apa nak?
အဲ့တော့ဒီဟာဒီဒီကုတ်ပုတ်နဲ့ပေါ်လာဆိုတော့ကျွန်တော်ကုတ်ပုတ်နဲ့ထုတ်ကြည့်ကြအောင်နော်အဲ့တော့ကုတ်ပုတ်ဟုတ်နော်ဒါကြီးကျွန်တော်တို့ဒီအကျမ်းရတာနော်တခုရတာဆိုတော့ဒါကို run လိုက်တယ်ဆိုရင် hd hn e ရဖြစ်သွားတယ်ဟုတ်နော်အဲ့တော့ဒါကကျွန်တော်တို့တခုတည်း video တခုတည်းကိုလောက်တော့နော်ဆိုတော့ကျွန်တော် video အကုန်လုံးလောက်ချင်ရတယ်နော် dance video ရအောင်အပေါ်ကဒီ rename အတိုင်းပဲပေါ့နော်အဲ့တော့ label ပါအဲ့တော့ပါဆိုရင်ကျွန်တော်တို့ကအဲ့တော့အများကြီးတန်းစီရေးလို့ရတယ်နော်ဒါပေမဲ့အများကြီးတန်းစီရေးဆိုရင်တစ်ခုရှိလားထားမှာ video တွေကအခု20 30လောက်ရှိရစင်တစ်ခုချင်းစီရေးအကောင်ဟုတ်နော်အဲ့တော့ကျွန်တော်တို့က video တွေအများကြီးကိုတစ်ခါတည်း level လုပ်မယ်ဆိုတော့ပေါင်းရမယ်နော် C နဲ့ပေါင်းအဲပြီးတော့ပထမဆုံးကအဲ့တော့ merit ဟုတ်နော် merit ပြီးရင်ကျွန်တော်တို့ဒီ C ရဲ့အနောက်ကိုတွားလိုက်မယ်နော် comma ဒါကကျွန်တော်တို့ကျွန်တော်တို့ level တက်ချင်တဲ့ video ပဲနာမယ်ဟုတ်နော် level ကဘာလဲပေါ့နော်အဲ့တော့ level ကလည်းအများကြီးဆိုတော့ကျွန်တော် C နဲ့ပဲပြန်ပေါင်းအောင်ဟုတ်နော်အဲ့တော့အဲ့ဒါကိုဒီ Mary ဆိုတော့ကျွန်တော် Marital Status လို့ပဲဒီလိုပဲပြောလိုက်နော်ဟိုက Marital Status ဟုတ်နော်အဲ့တော့အပေါ်နဲ့အောက်ရှင်ကြည့်ပို့လွယ်ရပေါ့နော်အဲ့တော့ဒါကိုအောက်ချလိုက်မယ် Enter ခေါက်လိုက်အောက်ချလိုက်နော် Enter ခေါက်လိုက်အဲ့တော့ Mary Marital Status ဟုတ်နော်ပြီးရင်တခုချင်းစီထပ်ထည့်တော့အောင်ဟုတ်နော်ဒီအရေးလာတော့ပို့လွယ်ဒါပေမဲ့ဟိုမမီရယ်ဆိုရင်တော့အကုန်လုံးတန်းစီပြေးပေါ့နော်ပြီးရင်ဒီမှာကျတော့ဟုတ်ပြီ family history ပေါ့နော် family history အပြင်နောက်တစ်ခုပေါ့နော်ပြီး BMI ဟုတ်နော် BMI အဲ့တော့ဒီမှာလဲ BMI ဆိုတော့ body mass index ဟုတ်ပြီနော်ဒီမှာဆုံးသွားပြီဆိုတော့လွယ်အောင်လို့နောက်တစ်ကြောင်းပြန်ဆင်းလာဟုတ်နော်ဒီမှာနောက်တစ်ကြောင်းဆင်းလိုက်ဆိုရင်အားဒီမှာတူရဲ့ demarcation line လေးတွေရှိတယ်လားဒီမှာဒီ C ရဲ့အတွင်းမှာဆိုရင်အောက်ချလိုက်ရင်သူ C အရှိ့ကိုမရအောင်နော် C အနောက်ကနေပြန်ဆားနောက်တစ်ကြောင်းမှာကျတော့နောက်တစ်ကြောင်းမှာကျတော့ IC အပေါ်တစ်ကြောင်းအလွန်လေးမှာအပေါ်လေးအလွန်လေးရဲ့နေရာလေးကနေပြန်ဆားဆိုကြည့်ရလားလွယ်တော့နော်ဆိုနောက်တစ်ကြောင်းကျတော့ကျွန်တော်တို့ဗာလဲဆိုတော့ average ဟုတ်နော် average ဆိုကျွန်တော်ဒီ label မှာလဲအားလို့ပဲကောမာထည့်မယ်နောက်တစ်ကြောင်းပါမယ်ပြင်ဒါဒီဟုတ်ဒါဒီကရေးမယ်ပေါ့နော် average or test 1 test 1 and test 2ဟုတ်နော်ပြင်နောက်တစ်ခုကဘာလဲဆို h underscore cat အဲ့တော့ကျွန်တော်ဗာရေးမယ်ဆိုရင် h h in category ပေါ့နော်ဟို h in level h level h in level ကြောက်လို့ရေးလို့ရနော်ဟုတ်နော်ဆိုနောက်ဆုံးမှာတော့ကျွန်တော်တို့ဒီ piping ပေးပြော့ကုတ်ပုတ်နဲ့စမ်းကြည့်ကြအောင်နော်ကျွန်တော်တို့ပေးထားတဲ့ဒီ delivery မှန်လားမမှန်ဘူးလားဒါ range ကြည့်ကြအောင်နော်အော်ဆိုကြည့်ကြည့်လိုက်နော်ဆိုနင်ဟိုတတိထားမိလားဒီကောင်လေးနည်းနည်းကျေတော့ရနော်ဗာကျေတော့ဆိုဗာလဲဆိုဒီမှာ delivery ရှည်လားလို့ဟုတ်နော်ဒါပေမဲ့အများကြီးမရှည်ဘူးကျွန်တော်ဒီဟာကိုအများကြီးရှင်ရင်လေဖျက်ခတ်သွားမှာဆိုတော့ဒါကို limit လောက်ထားတယ်။ဟို27 character ပဲရေးလို့ရတယ်နော်။ရေးလို့ရတာမဟုတ်ဘူးကောနော်။ရေးတာတော့ကိုယ့်နဲ့ကိုယ် shape ပေးလို့ရတယ်။ဒါပေမဲ့ဒီမှာပြရတဲ့အချိန်ကျတော့27ထက်ကျော်သွားရင်သူက truncate လုပ်လိုက်တယ်နော်။ဖြတ်လိုက်တယ်အဲ့ကနေ။ဟာစမ်းကြည့်ကြည့်ပေါ့နော်ဒီမှာ every shortest one and test 2ဆိုရင်test 1ဆိုရင် interleukin 6ပြီးရင် test 2ဆိုရင် crp ထင်တယ် crp အဲ့လိုရေးကြည့်ကြည့်ပေါ့နော်ရေးကြည့်ပြီးတော့ဘယ်လိုပေါ်လာလဲဆိုတာကြည့်အဲ့တင်လား level တအားချိန်တော့ရင်တိတ်ပြီးတော့အဆင်မပြေတော့နော်အောက်တစ်ချောင်းဆင်းသွားတယ်အော်ပြီးရင် truncate လုပ်တယ်ဆိုတာမျိုးနော်သူက dot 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 ဆိုပြီးတော့မှအဲ့လိုဖြတ်ပေးလိုက်တယ်နော်အဲ့တော့ anyway ဒါဟိုအသေးစိတ်တွေဖြစ်တယ်နော် level တအားတော့အရင်ကြည့်ပါအဲ့တော့ဒါခုနဟာပဲ average of test 1 and test 2နော်ပြီးရင် age in category အလုံးတွက်နေတူပေါ်လာဟုတ်နော်ဆိုဒီဒီရမှာနော်ဟုတ်ပြီဒါ level ဒီ variable ပြီးတော့ ਆ ပြီနော်ပြီးရင် level data set ဆိုရှိနော်အဲ့တော့ဒီအောင်အောက်တစ်ချောင်းချလိုက်ပါနော်အ
level data ပေါ့နော်ဒီ level data အဲ့တော့ပြီး data set ရဲ့ level ပဲထည့်မှထည့်စရာလို့အဲ့တော့ piping တုံးတဲ့ကြောင့်မို့ကျွန်တော်တို့ data set ကိုရေးစရာမလိုဘူးဟုတ်နော်တွန်းနေသူ automatic ဝင်ပြီးတာအဲ့ဒီကြောင့်မို့ level ကိုပဲ mention လုပ်ပြလိုက်အောင်အဲ့တော့ဆိုပါစို့ this is a patient data set ပေါ့နော် for demonstration အဲ့လိုပဲရေးပြလိုက်ပါနော်အဲ့တော့ကြည့်ကြည့်အောင်ဒီမှာ code ပေါ်နဲ့ပြန် run ချင်သူကဟိုနေဘာလို့လဲဆိုတော့ဒါမျိုးတွေဘာလို့ပေါ်လာလဲဆိုတော့အနောက်မှာ piping မထည့်ခဲ့လေနော်ဟုတ်နော်အဲ့တော့ data set ဆိုပြီးတော့ label ပေါ်လာနော် this is a patient data set for demonstration အဲ့တော့ဒီကောင်ကတော့အရှိရေးလို့ရတယ်ဟုတ်နော်အရှိရေးလို့ရတယ်အာအရှိရေးမယ်ဆိုရင်ပြဿနာပါလို့ဆိုတော့ကျွန်တော်တို့အာမှာကိုဘက်ထဲရောက်တာเนาะကျွန်တော်ကအရှိရေးလိုက်နေကိုဘက်ထဲရောက်တာမမြင်ရတော့အဲ့တော့အာမှာအရှိရေးခြင်းတော့ခွဲရေးလို့ရတယ်ဟုတ်နော်အဲ့တော့ဒါကိုကျွန်တော်ပြန်ဖြတ်လိုက်ကျွန်တော်အရှိရေးလေးပဲတက်အောင်เนาะပြင်ဘလို့ဒီမှာတော့ကျွန်တော်အရှိရေးတက်လို့ရပြီးဟိုပါပေါ့လေးပဲဘလောက်ရှိရှိသူကပြန်ပြီးတော့ output ထုတ်ပြီးရေเนาะအဲ့တော့ဟို diff function တော့အရင်ကကျွန်တော်တခါပြောပြီးတာเนาะအဲမှတ်မိမလားတော့ဒီ page ဆိုတာဟုတ်နော် paste ဆိုတာ paste တော့ပေါင်းလိုက်တာ ਨੇ အတူတူပဲနော်အကုန်လုံးကိုပေါင်းလိုက်တာပေါ့နော်တစ်ခုတည်းထွက်လာအောင်ပေါင်းလိုက်တာအဲ့မှာ paste မှာနှစ်ခုရှိတယ် paste နဲ့ paste 0ဟုတ်နော် paste 0ဆိုတာတော့ဂျားထဲမှာဘာမှမခံဘူးလို့ပြောတာနော်အဲ့လိုဟိုဒါစမ်းကြည့်ကြည့်ပေါ့နော်ကိုယ့်နှစ်ကိုဖတ်ကြည့်ကြည့်ပါကွာလဲဆိုတာနော်အဲ့တော့ paste 0ကိုအခုတုံးမနော်တုံးပြီးတော့မှခုနကတော့ကျွန်တော်ဖြတ်လိုက်တဲ့ဟာကိုပြန်ကြည့်ရအောင် this is a patient data set for demonstration ဟုတ်နော်ပြီးရင်ကျွန်တော်တို့ဘာလုပ်လို့ရလဲဆိုတော့အနောက်မှာ comma ချပြီး out ကြောင်းဆင်းလို့ရတယ်နော်ပြီးရင်အဲ့ကိုရေးချင်တဲ့စာသားတွေကိုအဲ့လိုအဖြတ်ဖြတ်လေးတွေအများကြီးဟွာလုပ်လို့ရတယ်နော်it is statistics with our ဟုတ်နော်ဒါကောနေကိုရေးကြည့်ကြည့်ဒါကျွန်တော်ကလောက်ထိတွားလို့ရလဲဆိုတော့ in a more and passion ဟုတ်နော်တော့ရှိရှိထွက်လာလဲဆိုတော့ကျွန်တော်ပြတာနော်ဟုတ်နော်အဲ့တော့ तू อ่ะဒီမှာဟော70 80 80 character ကြော်လိုက်ရင် तू อ่ะအောက်ကိုတစ်ကြောင်းပြန်ဆင်းပြီနော်အဲ့တော့ပြောချင်တာက paragraph လို့အရှိကြီးရေးလို့ရတယ်ကိုရေးချင်ပါနော်အဲ့တော့ဒီ page လောက်တာတော့ဒါဟိုစာသားတွေကိုအောက်ကိုဟိုကိုပဲလीတားမြောက်တော့အောင်အဲကားမြောက်တော့ကျွန်တော်တို့ short ပြီးလိုက်တဲ့တော့ပဲနော်ဟုတ်နော်အဲ့တော့ဟုတ်ပြီကျွန်တော်တို့ဒါအစဉ်ပြေရိုက်ပေါ့နော်ကိုယ့်နဲ့ကိုယ်တော်ရီကြာတော့ရင်ဟုတ်ပြီဒါလုပ်လို့ရတော့အဲ now trip tips ပေါ့နော် tips တခုကဘာလုပ်လို့ရလဲဆိုဟုတ်ပြီဒီမှာကြည့်ကြည့်လိုက်တာ function ထဲမှာ function ထည့်တာဟုတ်နော်နောက်ဘာလို့ခေါ်လို့ဆို nested function လို့ခေါ်နော် function ဒီ r မှာကောင်းတာအဲ့လိုမျိုးတွေလုပ်လို့ရအောင်နော်function တွေများဟို nested function တွေများရေးလို့ရတယ်အဲဟုတ်ပြီအဲ့တော့ nested function ရေးတဲ့ခါကျတော့ပြဿနာပါလဲဆိုတော့ဒီကောင်ကဟိုဘက်ကြီးရောက်သွားဟုတ်နော်အဲ့တော့မြောက်သွားခြင်းမလုပ်လို့ရဆိုရင်ဒီတူလေတဲ့ဟာကိုအခုကတ်လုပ်လိုက်နော်ကတ်လုပ်ပြီးတော့ဒါမျိုးဘာမှမရှိခင်မှာ enter ခောက်လိုက်ဆိုရင်သူ့ရဲ့ position အရှိပြန်ရောက်သွားဟုတ်နော်အဲ့မှာ paste လုပ်ရင်ဒါဟိုဘက်အခြေမြောက်တော့ဒါသူ့ရဲ့ဟိုပါ tricks ပါနော်လာလို့ပဲဒီမှာလဲတူတူပဲနော်သူအလေတည်းကအစာပလာမထည့်ခင်မှာ enter ခောက်လိုက်ပြီးရင်အစာပလာပြန်ထည့်လိုက်ဟုတ်နော်ဆိုရင်ဒါကဟိုပါဘောနေရာကြော့အောင်လုပ်တဲ့တပေါ့နော်ဒါကြီးတကယ်တော့ကျွန်တော်ကုတ်တင်နေအများကြီးတဲ့ချိန်တိုင်းဟိုပါဘောအစာတွေအများကြီးတဲ့ချိန်တိုင်းဒါအရေးကြီးနော် anyway ဒါတော့အရေးမကြီးပါဘူးအဲ့တော့အပေါ်နဲ့ပြန်ဆက်မယ်ဆိုရင်ဒါကျွန်တော်အစဉ်ပြေရွားရပါတော့အပေါ်နဲ့ပြန်ဆက်မယ်ဆိုပိုက်ပင်ထည့်မယ်ပြီးရင်ဒါကျွန်တော် data setစာကြောင်းအောင်ဖဲလိုက်ဟုတ်နော် delete လုပ်လိုက်ပြီးရင်ကုတ်ဘုတ်ကကျွန်တော်ထုတ်ကြည့်တာစမ်းကြည့်တာဆိုတော့ကုတ်ဘုတ်ကိုဖြတ်ပလိုက်နော်အစားဆုံးပြန် run နော်ကြည့်လိုက်နော်ကျွန်တော်တို့ရဲ့ဒီ message ကတဖြည်းဖြည်းနဲ့များလာတယ်နော်အဲ့လိုမျိုးဟုတ်ပြီဆိုရင်နောက်ဆုံးဒီကုတ်ဘုတ်ကိုပြန်ထုတ်ကြည့်ရင်ခုနကကျွန်တော်တို့ပြင်ထားတဲ့ဟာတွေအကုန်လုံးပြန်ပါလာနော်အဲ့တော့ကျွန်တော်လိုချင်တဲ့ flow อ่ะအဲ့ဒါပေါ့နော်ဒီ flow တစ်ခုထဲမှာအကုန်လုံးပြင်သွားတန်းစီပြီးတော့ဟုတ်နော်အဲ့တော့ data set ဆိုတော့ဒီ data management ဆိုရင်ဒါတချောင်းစီ
ဟွာပြင်လိုက်ဒါပြင်လိုက် data ထည့်ထည့်လိုက်အဲ့လိုလုပ်ဆရာမလုပ်ဘူးပေါ့နော်ဒီ amstan နဲ့ဒီ magrid အတုံးရင်ရိုးရိုးဒီ base အတုံးရင်တော့အများကြီးပဲအကြောင်းချင်းစီရေးလိုက်ထည့်လိုက်ရေးလိုက်ထည့်လိုက်အဲ့လိုဆက်ဆက်လုပ်လိုက်လုပ်အောင်ပါနော်အပြင်ဒီဟာတော့ပိုဖက်ရတာလွယ်တယ်လို့ထင်တယ်အဲသူ့ရဲ့ vocabulary တွေကပိုပြီး intuitive ဖြစ်တယ်လို့ထင်နော်နားလည်လွယ်တယ်ထင်ဟုတ်ပြီ so ဒီတိမာမေးစရာမေးခွန်းရှိတယ်ဆရာတူရလေကိုကဟို variable ရဲ့ data ရဲ့ကို label လုပ်တာဆိုတော့လေဆရာ variable တစ်ခုမှာပါတဲ့ value တွေကို label လုပ်ချင်တဲ့ချိန်ချိုင်းရင်ဆရာဆိုဆိုအရင်ကပြောခဲ့တဲ့ recode နဲ့ပဲပြန်လုပ်အောင်ပါပါဆရာအဲမဟုတ်ဘူးဆရာမဒါဒီ starter နဲ့မတူတော့ဘူး starter နဲ့မတူတော့ဘူးstarter မှာတော့ဟုတ်တယ်ဟို starter တုံးမှုနဲ့လူစင်တော့ဒါတည်နော် starter မှာသူကပါရှိလဲဆို value level ရယ် variable level value level ဆိုတာရှိတယ်နော် value ကို level ပြန်လုပ်လို့ရတယ်အခုဒီမှာ r မှာလုပ်ဆရာမလို့ဟောနော် value ဒီ value value နဲ့ level ဒီတူတူပဲ value မှာကျတော့လေကျွန်တော် variable မှာဒါကျွန်တော်တို့က level ဟုတ် value ကိုပြောင်းဆရာမလို့ကျွန်တော်တို့ starter မှာဆိုရင်ကျွန်တော်တို့ coding လုပ်တာဒါ1 2 3 4ပြီးရင်အဲ1 1ကပါလဲ2ကပါလဲဆိုပြီးကျွန်တော်တို့ coding လုပ်တယ်အာမလို့ဆရာမလို့အဲ့တိုင်းကျွန်တော်ပေးလိုက်တဲ့ကျွန်တော်တို့ပေးလိုက်တဲ့ value ဒီအဲ့ဒါ label ပဲအတူတူပဲအဲ့ကြောင့်မို့ကျွန်တော်တို့ဒီမှာဒီဟောလေအီးကြံလောက်တော့ကျွန်တော်တို့တစ်ခါတည်းတန်းပြီးတော့ label ဆိုပြီးတော့တန်းပြင်လိုက်တာအဲဒီမှာအချိန်ပေးနိုင်တော့ကျွန်တော်ဒီ factor အကြောင်းလေးကိုနည်းနည်းပြောပြမယ်အဲ့တော့ဆရာမမေးတာ ਨੇ ဟိုဟွာပေါ့တပားတယ်ပေါ့နော် factor ဆိုတဲ့ data type ခုရှိတယ်နော် r မှာဒါ r ရဲ့ data type ဟုတ်နော်ကျွန်တော် statistics ရဲ့ data type မဟုတ်မမားနေပေါ့နော် r ရဲ့ data type အဲ့တော့ကျွန်တော်ဒါလေးကိုတစ်ချက်ပြန်ပြလိုက်မယ်ပြီးရင်ဒါဒါဒီလုံးဝ basic r ရောက်သွားပြီနော် basic r အကြောင်းလေးနည်းနည်းလေးပြန်ပြောရအောင်အဲ့တော့ factor မတွားခင်မှာဒီတိုင်းလေးလုပ်လိုက်ပေါ့နော်ကျွန်တော် basic r ပေါ့နော်base arm ဟုတ်နော် basic car အဲကျွန်တော်အခုတိပြောနေတာအကုန်လုံးကဒီ basic car အလောက်ကြီးမပေါ့ကျွန်တော်တို့ဒီ m stack ကိုတုံးပြီးတော့လွှဲအောင်လုပ်သွားတဲ့ဟာပဲအဲ basic car မှာပထမဆုံးပါရှိလဲဆိုတော့သူကအဲ two concept တွေရှိနော်အဲ့တော့ everything is an object in r ဟုတ်နော် i concept ရှိအဲ့တော့ r မှာရှိရှိတည်းများတော့အရာကြီးအားလုံးက object ပစ္စည်းတစ်ခုလို့ယူစားနော်ဒီဒီဟာတွေကလည်း object ပဲနော်အဲ့တော့ကျွန်တော်တို့ဒီ function တွေကလည်း object ပဲနော်ဒီ function တွေကလည်း object အနေနဲ့ယူစားလို့ရတယ်အဲ့ဒီကြောင့်မို့ကျွန်တော်တို့ object ဆိုရင်ဘာဖြစ်လဲဆိုတော့ object တိုင်းမှာ two class ဆိုတာရှိတယ်နော် every object has class ကျွန်တော်တို့ဟာတော့ဘောနော်ကဘာကြီးမှနေတဲ့လူတွေလို့ဘောနော်ကဘာကြီးမှနေတဲ့တက်ရှိ living beings တွေလိုမျိုးဘောနော်လူတွေရှိတယ်ခွေးရှိရဲ့အကြောင်းလေးရှိရဲ့မြောက်လေးရှိရဲ့ပေါ့နော်အဲ့တော့အာမှာလည်းအာရဲ့ data type ပဲရှိရဲ့ပြီး function တွေရှိရဲ့တခြားသူအာအတွက်လိုအပ်တဲ့ဟာတွေရှိရဲ့ဟုတ်နော်အဲ့တော့ every project has a class သူမှာ class တစ်ခုရှိရဲ့ class ဆိုတာဥမာလူလားခွေးလားကြောင်လားအဲ့လိုခွဲလို့ရတာမှာ function လားဟုတ်နော်အဲ့တော့ data type ပေါ့နော်အဲ့တော့ data type class ပေါ့အဲ့ data type class မှာသူကdata type ဒီဟိုအများကြီးရှိရနော် data type တွေအများကြီးရှိရကျွန်တော်တို့သိပြီးသား data type တွေပါတယ်လဲဆိုတော့ character ဟုတ်နော် character သိပြီးသားကျွန်တော်တို့ပါပြီးသားနော်ဒီမှာဒီဘက်ပြီးမှကြည့်လိုက် character ဆိုရှိရဟမ်ပြီးရင် numeric ဆိုရှိဟုတ်နော် numeric ဆို numerical value လို့ခေါ်တာနော် numeric လို့ပြောရင်နှမျိုးပြန်ရှိဟုတ်နော်ကျောင်းငယ်တော့ပြောလို့ပဲနိကနန်းနေမှာနှစ်ခုရှိရဲအဲကိန်းပြည့်နဲ့ကိန်းတဒမကိန်းနော်အဲ့တော့ integer နဲ့ double လို့ပေါ့နော်အဲ့ဒါတွေခါလေးကြရင်ဒီမှာ double လို့ပေါ်လာတယ်အဲ့ဒါသူက number ပဲဟုတ်နော်အဲ့ဒါပြီးတော့ကျွန်တော် date format ရှိရဲဟုတ်နော် date ကသူကနေသူ special class ပဲသူကအဲ date မှာလည်းအများကြီးရှိရဲသူက date format ရှိရဲပြီးရင် time date data ရှိရဲအဲ့တော့ date format ဆိုရင်သူကတူတူမှာနေ
နိဆွဲလို့ပေါ့ရက်ဆွဲလို့ခေါ်တာနော်အဲ့တော့ဒေးမှနေရအဲ့ဒါပဲပါတယ်နောက် time takes ဆိုတာအမျိုးအစားရှိတယ်အဲ့တော့ time off ပါတယ်အဲ့တော့ time မှာဒီ hour ရယ် minute ရယ် second ရယ်ပြတာရှိတယ်နောက်တစ်ခုက time zone ပြတာရှိတယ်ဟုတ်လားထားပါတော့ဒါတွေကဒီဒီဖြစ်သွားမှာနော်အဲ့တော့ take a to special class တခုနောက်တစ်ခြားပါရှိတယ်လို့ဆိုဟုတ်ပြီ factor ဆိုတာရှိတယ်ဟုတ်လားအဲ့တော့ factor နဲ့ character နဲ့ကဒီ category ကျွန်တော်တို့ဒီ statistics မှာတော့ category အောက်ထဲမှာပါတယ်ပေါ့နော်ဒါပေမဲ့ to behave လုပ်တဲ့ပုံစံမတူဘူးဒီ r မှာ to ကိုဆွဲတုံးတဲ့ပုံစံမတူဘူးဟုတ်နော်အဲ့တော့ကျွန်တော်တို့ဒီမှာကြည့်ကြအောင်ကျွန်တော်တို့စီမှာကျွန်တော်တို့အခုအထိလုပ်ထားတဲ့နေရာမှာ h underscore cat ဒီ factor မျိုးစားဟုတ်နော်sex ဒီ character မျိုးစားဟုတ်လားနောက်ခုစတော့ category ပဲဒါပေမဲ့ဒီ r မှာ data type မတူတဲ့အတွက်ကြောင့်မို့ to behave လောက်တာနည်းနည်းလေးกว่าတယ်အဲ့တော့ကျွန်တော်ဥပမာပြောမယ်ဆိုရင် str ဆိုပြီးပေါ်ကြည့်နော်အဲ့တော့ str ဆိုတော့မနေ့ကတော့ကျွန်တော်ပြပြပြီနော် structure ပြီးရင်ဒါကဟိုဘေးစာရောက်တာနော်အဲ့တော့နည်းလေးကျွန်တော် subsetting တွေပါ subsetting တွေကဒီ dollar sign နဲ့လုပ်တယ်နော်အဲ့တော့ patient underscore file နဲ့ဒါသူ့ရဲ့ data set ပြီးရင် sex ကိုSDR လောက်ကြည့်နော် structure ကိုကြည့်ကြည့်ဟုတ်နော်အဲ့တော့ဒီမှာကြည့်ကြည့်လိုက်တာဒီ patient data set တွေကျွန်တော်တို့ starter format တွေကဆွဲတုံးထားတာနော်အဲ့တော့ခုနကကျွန်တော်တို့ variable label လုပ်တယ်ဆိုတော့ကျွန်တော်တို့ဒီတိုင်းလုပ်တာ variable ရဲ့အဲ့တော့ object တိုင်းမှာ class ရယ် class တိုင်းမှာ to attribute တွေရှိဟုတ်နော်ဒါပေမဲ့အဲ့ဒါကြီးပြောရင်ရှုပ်သွားမှာဆိုတော့အဲ့တော့ label ဆိုတာသူ့ရဲ့ attribute တခုပဲ feature တခုပဲဟုတ်နော် i ရဲ့ဒီ object ရဲ့ feature တခုပဲဒါ label လို့ပြောလိုက်တာတကယ်တော့ဒါကွက်နဲ့ကိုနာမည်ပေးလိုက်တာပေါ့နော်ကိုပေးခြင်းနဲ့နာမည်ပေးလို့ရတယ်အဲ့တော့ label လို့ပြောလိုက်ရင်ဒါ sex လို့သူက r တိတယ်ပေါ့နော် sorry m stack ကတိတယ်အဲ့လိုဖြစ်အောင်လုပ်ထားပါနော်အဲ့တော့ဒီဟာကို copy လုပ်ပြီးတော့မှဒီ h underscore cat ကိုထုတ်ကြည့်ကြည့်ဟုတ်နော်ဘာကွာလဲဆိုကြည့်ကြည့်အောင်အဲ့တော့အပေါ်က character ဟုတ်နော် character ဆိုတာဒီမှာကျွန်တော်တို့ဒီမှာ subsetting ရှိရယ်နာမည်လားကျွန်တော်တခါတော့ပြောပြရတာ subsetting မှာဟိုကျွန်တော် variable subsetting လုပ်လို့ပဲဒါက r ရဲ့ basic r မှာလုပ်တာပါနော် basic r မှာကျွန်တော်ဒီ m step မတုံးမင်းနဲ့လုပ်ရင်ဒီဒါမျိုးတွေရေးရမှာနော်ဒီအဲ့တော့ anyway ပေါ့နော်ဒီမှာ character နဲ့ factor ဆိုတော့ကွာတယ်အဲ့တော့ factor ဆိုတော့ဘာလဲဆိုတော့ character ဆိုတာစာသားမယ်ဘာမှသူ့မှာ structure မရှိဘူးဟုတ်နော် factor ကျွန်တော်တို့က structure ရှိလားstructure ပါလဲဆိုတော့သူက level ဆိုတာရှိလာတာဒါဒီတကယ် full လို့ပြောမလဲအဲ categorical variable အပြည့်စုံဖြစ်သွားတယ်ဒီဟာပေါ့နော်ဒါပေမဲ့ခက်တာက beginner တွေအတွက် factor ကနည်းနည်းတုံးရတာခက်တယ်အဲ့ဒါကြောင့်ကျွန်တော် character ပဲထပ်ထားတာပေါ့နော်အဲပြီးရင် factor ကိုတွားပြီးတော့ဒီ label ပြင်တာဒီပြင်တာနည်းနည်းခက်တယ်ဒီ m step package မဟုတ်ဘူးဆိုရင်နည်းနည်းလေးခက်တယ်အဲ့တော့ခုနဆရာမပြောလို့ပေါ့ဆရာမလိုချင်တဲ့ဟာဒီတကယ်တော့ဟိုကျွန်တော်တို့က starter မှာရိုးကျိုးဟိုခောက်ရိုးကျိုးတာဟုတ်နော် starter မှာပထမဆုံးကဒီ value တွေကို1 2 3 4ထားပါတော့အဲ့လိုစီလိုက်တယ်ပြီးရင်သူ့ကို label တက်လိုက်တယ်အဲဒီမှာလည်း factor အဲ့တဘောတရားနဲ့နည်းနည်းလေးဆန်တယ်ဟုတ်နော်အဲ့တော့2 2ရဲ့ဟိုပေါ့သူ့ရဲ့အောက်ထဲမှာသူ့ကိုတိန်းထားတာ1 2 3 4 riline တိန်းထားတယ်ဒါပေမဲ့သူ့ကို label ပေးတဲ့ level ကိုဒီနာမည်ပြီးတဲ့ခါကျတော့ label ပေါ့နော် label ပြီးတဲ့ခါကျတော့ဒီအခုနပြောတဲ့စာသားနေနဲ့ပြီးလို့ရတယ်ဒါပေမဲ့ဟိုပေါ့တကယ်တမ်းကျတော့ analysis ဒီဟိုပေါ့ကျွန်တော်တို့ဒီအလုပ်လုပ်တဲ့အချိန်ကျရင်ဒါကြီးကအလောက်ကြီးဒီ feature ကြီးကအလောက်ကြီးဘယ်လိုပြောမလဲအတုံးမဝင်လောက် value ကိုဒီ value ကို label တက်တာအဆင့်တစ်ခုပို့သွားတယ်ပြီးနောက်တစ်ခုက factor ကနည်းနည်းထင်းရတာခက်တယ်ပေါ့နော် control လုပ်ရတာခက်တယ် character ပို့လွယ်အဲဒီ factor ကောင်းတဲ့တချို့ချက်တွေတော့ရှိတယ်ဒါပေမဲ့လောလောဆယ်ထိရတော့ဒီ factor မဟုတ်ဘဲနဲ့ character နည်းနဲ့တုံးလို့ရတယ်အဲကြောင့်မို့ကျွန်တော်ဘာမှဟို factor အကြောင်းမပြောတာပေါ့နော်အဲ့တော့ anyway ဟိုဆရာမလုပ်ချင်တော့ဒီ factor ကိုပြောင်းလိုက်လို့ရတယ်အဲ့လိုပေါ့အဲဒီဒါပေမဲ့လေဟို starter မှာလုပ်လို့မျိုးတော့ဟိုအဲ့တော့ starter မှာ tabulate လုပ်တယ်ဆိုရင်ကျွန်တော် level မပါခြင်းဘူးဆိုရင် no level ဆိုပြီးလုပ်လို့ရတယ်။ဒါပေမဲ့ဟို programming ရာနည်းနည်းခက်တယ်ပေါ့နော်။နောက်တစ်ခုကဘာ
data analysis လုပ်တဲ့အချိန် manage လုပ်တဲ့အချိန်ကျတော့အလောက်ကြီးဟိုကျွန်တော်အတွက်အလောက်ကြီး advantage မရှိဘူးအဲ့ဒါကြောင့်ကျွန်တော်ဟိုမလိုအပ်ဘူးလို့ထင်တာပေါ့နော်ဒီကနေ့လုပ်ချင်ဒီ factor နဲ့လုပ်လို့ရတယ်ဒါပေမဲ့နည်းနည်းလေးခက်တယ်ဒီကောင် factor ဟိုက3 3ပေါ့နည်းနည်းလေးခက်တယ်အဲ့ဒါကသူက R ရဲ့ basic R မှာ data type ပေါ့နော်အဲ့တော့ basic R မှာဒါက data type data type ပြီးတော့ရင်သူက object type ဆိုတာရှိတယ်ဟုတ်မလား object type မှာခုနကကျွန်တော်ပြောတဲ့ဟာတွေအပြင်ကိုဒီ vector ဆိုတာရှိတယ်ပြီးရင် matrix ရှိတယ် data dot frame ရှိတယ်ပြီးရင် list ရှိတယ်ဟုတ်မလား I data ဟာတွေရှိတယ်ဟိုအရင်ရက်တော့ကျွန်တော်တို့ဒီ model စောင့်လိုက်တဲ့အချိန် model က model ဒီနာမည်တစ်ခုနဲ့ assign လုပ်လိုက်တော့ list ဆိုပြီးထွက်လာအဲ့ဒါတွေက list တွေပေါ့နော်အဲ့တော့ list ဆိုတာဘာနဲ့တူလဲဆိုတော့ဒီ job 8 clone နဲ့တူတယ်ဟုတ်နော်အဲ့8 clone ထဲမှာဘာပဲဖြစ်ဖြစ်ထည့်လို့ရပစ္စည်းအမျိုးအစားမတူလဲထည့်လို့ရဟုတ်နော် and data frame ကျတော့သူက variable လိုက်ပြီးတော့ဟိုပေါ့ column လိုက်ပြီးတော့မှအမျိုးအစားကွဲရလို့ရတယ်ဒါပေမဲ့ column အောက်ထဲမှာ column တစ်ခုချင်းစီပေါ့နော် variable တစ်ခုချင်းစီမှာအမျိုးအစားတစ်ခုပဲတင်လို့ရတယ်ဟိုမှာ hospital ဆိုတဲ့ variable က character အမျိုးအစားပဲဟိုဒီတစ်ခုလုံးပေါ့နော် variable သူ့မှာ hospital ဆိုတဲ့ variable မှာ observation 120ရှိအဲ့120လုံးကြီး character ဖြစ်ရမယ်အဲ့လို column တစ်ခုလုံးကြီးအမျိုးအစားတစ်မျိုးတည်းဖြစ်ရမယ်ဒါပေမဲ့ data set တစ်ခုထဲမှာတော့သူကအမျိုးအစားဟိုဘောင်းစုံပေါ့နော်ဒါမျိုးပါနိုင်တယ် list ကတော့ဟောအကုန်ပြစ်ထည့်လိုက်လို့ရတယ်အဲ့တော့ तू อ่ะ8နဲ့တူနော် matrix ကကျတော့ तू อ่ะ row နဲ့ column ရှိတယ်ဒါပေမဲ့အကုန်လုံးရှိသမျှ variable တွေရော value တွေရောအကုန်လုံးကြီးမျိုးအစားတစ်မျိုးတည်းဖြစ်ရတယ်အဲ့ကြောင့် तू อ่ะ matrix လို့ပြောနော်အဲ့တော့ matrix ဆိုရင် तू อ่ะဒါမျိုး row နဲ့ column တော့ရှိတယ်ဒါပေမဲ့ဟို matrix တစ်ခုလုံးမျိုးအစား data type တစ်ခုလည်းပဲအဲ့တော့ number ဆို number ပဲ character ဆို character ပဲအဖက်တာအကျတော့သူက1 dimension နဲ့အဲ့တော့ယထာတွေနဲ့တူတယ်ပေါ့နော်အဲထားပါတော့ဒါတွေက basic အောင်နော်အဲ့တော့ဆရာမအဲ့ခုနဒီ label လိုမျိုးဟာလိုချင်တော့ဒီ factor နဲ့တုံးပြရတယ်ဒါပေမဲ့အဲ့ factor နဲ့တုံးနေဆိုရင်တော့အဲဟောပေါ့ထားပါတော့ factor ပြန်ပြောင်းခြင်းနဲ့ဆိုရင်ဒါ replace ဆိုပြီးလုပ်လို့ရ replace factor ဆိုပြီးတော့အဲ့တော့ factor ကဒီအနေပြီးတော့ကြည့်လို့ရတယ် question mark factor ပါနော်အမေခုနကျွန်တော်ပြောလို့ပဲ factor ကနည်းနည်းထိန်းရခက်တယ်ဒီမှာ level ရှိတယ်အဲ့ level ကို तू က label ပြီးလို့ရတယ်ပေါ့နော်နာမည်တွေပြီးထားလို့ရတယ်အမေခက်တာကအဲ့ level တက်မှတ်ပြီးတာ range အပြင်ရောက်သွားရင် error တက်တယ်အဲ့လိုနည်းဆရာမ value တစ်ခုထည့်လိုက်တယ်အဲ့ value ဒီ label ထဲမှာမပါဘူး original ပြီးထားတဲ့ label ထဲမှာမပါဘူးဆိုရင် तू ပြီးလို့မရဘူးနောက်ထပ်ကျတော့သူကဒီ factor ကြီး originally ကဒီ an order ပါเนาะကျွန်တော် nominal category ဒါပေမဲ့အဲ့ဒါကို order factor ဆိုပြီးတော့ပြီးလို့ရတယ်ဒါပေမဲ့ anyway ပေါ့เนาะဒီဟာကဘယ်မှာပဲအတုံးဝင်လဲဆိုရင်ကျွန်တော်တွေးတလောက်ဘယ်မှာပဲအတုံးဝင်လဲဆိုရင်ဒီဟိုပါပေါ့နောက်ဆုံးကျွန်တော်တို့ဒီ ordinary logistic regression ပေါ့เนาะထားပါတော့ ordinary analysis ordinary variable တွေကို analysis လုပ်တဲ့ချိန်တော့ဒါအတုံးဝင်အဲ့ဆိုတော့ဒီတနည်းပဲရှိတော့သူ့ ordinary ဖြစ်ပါတယ်လို့ပြရတယ်ပြောတဲ့ RT R software ကနေတည်အောင်လုပ်ပေးတဲ့နည်းကဒီတနည်းပဲရှိတယ်ဆိုတော့ဒီဟာကတော့အဲ့ဒီ ordinary data analysis တွေမှာတော့အသုံးဝင်တယ်ဟိုနောက်ဆုံးကျွန်တော်တို့ခုနကတော့တည်ရ linear regression run တော့ RT ဟောပေါ့ region ပေါ့နော် region categorical variable ပဲအဲ့ဒါဒီ character variable ပဲcharacter data type ပဲဒါပေမဲ့ထည့်လိုက်လဲကျွန်တော်တို့အဖြေထွက်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့အမြဲတမ်း factor ပြောင်းရမှာမလို့ဒါပေမဲ့ factor ကနေပြီးတော့ဒီ character ပြန်ပြောင်းကြတော့တော်တော်ခက်တယ်ခက်တယ်ဆိုတာဟိုနှစ်ဆင့်သုံးဆင့်လောက်ပြန်ရေးရတယ်ပေါ့နော်ကိုလိုချင်တဲ့အဖြေရအောင်တန်းပြီးတော့ character လိုမျိုးတန်းပြီးတော့ process လုပ်လို့မရဘူး and being to any ထည့်ခြင်းလဲဒါမျိုးပြန်ထည့်ရနော် add any ဆိုပြီးအဲ့ပါတော့ဒါဒီဟိုမူတုတ္တရအောင်ပြပြ Thank you ဆရာဟုတ်ပါတခြားဘာမှမရှိချင်ရှိတယ်နော်ဟိုတားနေစိတ်ဝင်စားတဲ့
စင်အောင်ထက်တယ်ဆိုရင်ဆိုရင်တော့ကျွန်တော် basic အာဟိုနောက်ကြရမှာနော်ဒီ course ပြီးတော့ပြောပြလို့ရတယ်အဲအဲ့ဒါတော့သူက programming အပိုင်းနေပါမယ်ပေါ့နော်ဟိုတကယ်တော့ဒီ R ဆိုတာကတော့သူက statistical programming ဆိုတာ statistical environment test ဆိုတာသူက software တစ်ခုပဲဒါပေမဲ့ဟိုပေါ့ data analysis လုပ်တဲ့ software မဟုတ်ဘူးသူက programming software programming တုံးတဲ့ environment ပေါ့နော်အဲ့တော့ code တွေအများကြီးရေးလို့ရတယ်ပြီးတော့ဒါ free ကြရတယ်ဆိုတော့အဲ့ကြောင့်မို့လူတွေတုံးများတာပေါ့ဒါပေမဲ့ general programming လုပ်လို့ရတဲ့အတွက်ကြောင့်မို့သူက programming ဆိုတာကိုလိုချင်လို့ create လုပ်လို့ရတာပေါ့နော်အဲ့တော့ကြောင့်မို့ဟို R flexible ပို့ဖြစ်သွားဒါပေမဲ့ခက်တာအဲ့ flexible ဖြစ်လို့ R ကိုလေ့လာရတာခက်တယ်ပေါ့နော်အဲ့တော့ကြောင့်မို့ကျွန်တော်ဒီ amstack က amstack နဲ့လေ့လာကြတော့ structure ဖြစ်သွားဒီ amstack ရဲ့ framework ထဲရောက်သွားပြီးတော့starter လေးလာ starter တို့ sbss တို့လေးလာလို့မျိုးပဲအဲ့ framework တစ်ခုတည်းဆွဲတွင်းပြီးတော့ကျွန်တော်တို့ကလေးလာလိုက်တယ်တကယ်တော့ဒီ basic နဲ့ပတ်သက်ပြီးတော့အများကြီးမပါဘူးကျွန်တော်တို့ဒီအခုဒီပြောတာတွေဟာ ဟိုဘာနဲ့တူလဲဆိုတော့ဘယ်လိုပြောမလဲanalogy နည်းနည်းတော့ quoi နည်းနည်းလေးတော့ဟွာဖြစ်ရင်ဖြစ်နေမှာဥမာအော်နော်ဟို jitter ပေါ့နော် jitter framework ပဲရှိရဲ့အဲ့ဒါကိုမောင်းရတဲ့ဟာ ਨੇ ဒီ autopilot မောင်းရတဲ့ဟာ ਨੇ ကွာလို့ပေါ့နော် autopilot အဲ့လိုမျိုး cloud တစ်ခုနှစ်ခုလောက်နေပြီးတော့ကားမောင်းလို့ရတာဒါမှမဟုတ် manually လိုက်ပြီးတော့ထိုးနေရအကီယာလိုက်ထိုးနေရပြီးရန် lever တွေတင်နေရပေါ့နော်အဲ့လိုမျိုး ਨੇ ကွာအဲ့လိုမျိုးကွာအဲ့တော့ basic အားတော့နားနေသူကပိုကောင်းတာပေါ့ပိုကောင်းတယ်ဆိုတာဒီခုနပြောတဲ့ data management ကကျွန်တော်တို့ amstack က amstack package နဲ့တူတာ framework တစ်ခုရှိရတဲ့အကြောင်းမို့တော့ဘောင်ကျင်းတယ်ကျွန်တော်အခု data manage လုပ်နေရတဲ့အကုန်လုံးကို data ကိုဘာလို့ခေါ်လဲဆိုတော့ flat data လို့ခေါ်တယ်ဟုတ်နော် one row one observation ဟောပါဘော one row one observation မှာ hierarchy data တွေမဟုတ်သေးဘူးပြီးရင် data တွေကမကြီးဘူးပေါ့နော်အလောက်ကြီးကြီးတဲ့ data တွေမဟုတ်အဲ့တော့ဒီ area ရိုးရိုးကျွန်တော်တို့ survey data တို့ရိုးရိုးကျွန်တော်တို့ဒီ hospital က medical record တို့အဲ့လို manage လုပ်အောင်ပြင်လာမှရှိတယ်။ဒါပေမဲ့တကယ်ဟိုဟာပေါ့ဒီ statistics ကိုဒါသိကျင်တဲ့လူ data management တို့တော့ကျွမ်းကျင်တဲ့လူဆိုရင်တော့ basic အားတော့မတိမဖြစ်လေးလားပေါ့နော်။ဟုတ်ကဲ့ဆိုမြေကြမရှိတော့ဆိုရင်ကျွန်တော်လက်ဖြန်giant